ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျွန်မတို့ရဲ့ Commit Myanmar Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်မတို့ရဲ့ Channel ကနေကမ္ဘာ့စံချိန်ရင်ဇာတ်လမ်းတွေကိုအမြဲတမ်းတင်ဆက်ပေးနေရပဲဖြစ်ပါရစေ။ဒီနေ့မှာလည်းစာရေးဆရာထွေးဆက်ကရေးသားထားတယ်။နေမောင်ပါဝင်သောတုတ်တန်မြေဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ရှင်နှစ်ပေါင်းတရားကျော်ကန်ကရန်ကုန်မြေရဲ့အနောက်ဘက်ကန်ရှိနေရာအတော်များများမှာအခုမြင်တွေ့နေရသလိုလူနေထူထမ်းမှုမရှိပဲကြေးရွာများအသွင်ဆောင်ကလက်လုံလက်စားအလုတ်ကျန်းသမားများသာစူဝေးနေထိုင်ပါ၏။အခုလူနေစီကားပြီးမျိုးပြသပွဲဖြစ်နေတဲ့ရန်ကုန်တစ်ဖက်ကမ်းရှိဒလာမှာရွာငယ်အဆင့်သာရှိပါသေးရင်ဒါပေမဲ့လည်းဒလာမှာရှေးရခင်ကမျိုးဟောင်းတစ်ခုဖြစ်ခဲ့ပူပါ၏။ဒလာဟာမွန်ဘာသာအခေါ်ဝဖြစ်ပြီးဒီချိန်ကရန်ကုန်နဲ့တွန်တေးမျိုးတခြားရှိတဲ့နေရာများမှာရွာစုများသာဖြစ်ပြီးကွန်းချံအပါအဝင်တီးနံစိုက်ပျိုးကြသူများအ धिक နေထိုင်ပါ၏။ရေကာကရန်ကုန်မြို့မှာတွန်တေးဘက်ကိုသွားလို့ရင်စိတ်ကြီးခနောက်တိုးချောင်းဘက်မှသာသွားရပါ၏။ခနောက်တိုးချောင်းမှာကျင်းနာကတကြားအကွေအကောင်များလွန်းနာကတကြားရေစူးတိန်နာကတကြားကြောင့်တင်ပေါ်များသွားလာဖို့ခက်ခဲပါ၏။မိုးရသည့်ရေစည်းတန်တဲ့ချိန်မှာသစ်ပေါင်နဲ့အတန်းအသင့်ကြီးတဲ့တင်ပေါ်များသွားလာဖို့ခက်ခဲလာပါ၏။ဒါကြောင့်နောက်ပိုင်းမှာတွန်တေးတူမြောင်ကိုဖောက်လုပ်ခဲ့ပါ၏။တူမြောင်ရင်အရှိမ20တမိုင်ရှိပါ रे 1893ခုနှစ်မှာတွန်တီမြို့အနောက်ဘက်ပတိချောင်းဖျားနှင့်အရှိဘက်ခနောက်တို့ချောင်းဖျားရှိမူလာငွေပန်းစုယူငင်းနှင့်ဆက်ဆက်ကစတင်ဖောက်လုပ်ခဲ့ပါ रे အိန္ဒိယမှာအလုတ်သမားများကိုခေါ်ယူပြီးဖောက်လုပ်ခဲ့ခြင်းဖြစ်ပါ रे လုပ်ငန်းစတင်ချိန်ကို August 5ဆိုတဲ့လင်္ကာအတိုင်း1935ခုနှစ်မှာဖောက်လုပ်ခဲ့တယ်လို့အမှတ်သားရှိပါ रे တူမြောင်အတွင်းမှာလည်းလေတပ်ဖန်တွင်ပေါ်များသွားလာရည်လွယ်ကူပါ၏တွန်တီမျိုးကိုအစွဲပြုကတွန်တီတူမြောင်လို့ခေါ်ခဲ့ရမှာအခုအချိန်ထိဒီအမည်တွင်နေခဲ့ခြင်းဖြစ်ပါ၏တွန်တီတူမြောင်ဖောက်လုပ်ခဲ့ပြီးနောက်ပိုင်းမှာရန်ကုန်နဲ့တွန်တီကျောင်းမှရှိတဲ့ကျေးရွာများလည်းဖွံ့ဖြိုးလာပါ၏ဒီထဲမှာစိတ်ကြီးခနောင်တို့လည်းပါဝင်ပါ၏စိတ်ကြီးလို့အမည်တွင်ခြင်းမှာခနောင်တို့ချောင်းဝါမှာလေတပ်ဖန်များစိုက်ကပ်ဖို့စိတ်ကန်းကောင်းကြီးတကူရှိရာကြောင့်ဖြစ်ပါ၏စိတ်ကြီးမှာဒီစိတ်ကန်းကိုဆွဲပြူပြီးခေါ်ဝေါ်ချင်းဖြစ်တယ်လို့ခနောင်တို့မှာမုံပါတာအမိဖြစ်ပါတယ်ခနောင်တို့ချောင်းကိုအဆွဲပြူပြီးဒီအမိဖြစ်ပေါ်လာခဲ့ခြင်းဖြစ်ပြီးဒီချောင်းတွင်မှာဝဲကရုံများတာကြောင့်လည်းဒီအမိပေါ်ခဲ့ခြင်းဖြစ်ပါတယ်စိတ်ကြီးရွာနဲ့ခနောင်တို့ရွာတို့မှာရှေးဟောင်းကျေးရွာကြီးများဖြစ်ကြပြီး1855ခုနှစ်ဝင်းကျင်ကရွှေတကုံစီတီတော်ကိုဆဲလေများကြေးအုပ်များလူရန်မှုပြုလုပ်ခဲ့ပါတယ်ခနောင်တို့ချောင်းရိုးတချောင်းမှာလမူပင်တမဲပင်ကပလာပင်များထူထပ်စွာပေါရောက်ပြီးချောင်းဝပိုင်းလောက်မှာရွာတန်းကလေးများရှိပါသည်။ဒီရွာတန်းကလေးများမှာနေထိုင်ကြသူအများစုမှာစံဆက်အလုပ်သမားတစ်ဆက်အလုပ်သမားလုံးရုံအလုပ်သမားအများစုရှိပါသည်။တချို့လည်းမြေချောင်းများအတွင်စီမီတောင်းကရှာခြင်းတချို့ကရာသီထွက်သီးနှံစိုက်ခင်းများရှိကြပြီးတချို့ကတော့လေယာအလုပ်ကိုလုပ်ကိုင်းပါသည်။ချောင်းဝပိုင်းမှာနေထိုင်သူများကတော့တပ်ဖမ်းများထူထောင်ကရန်ကုန်နဲ့စိတ်ကြီးခနောင်တို့ကိုကုတုခတ်ကြပါရင်စိတ်ကြီးခနောင်တို့ရောမှာနေထိုင်နေအေမော်မှာကုတုခတ်ခြင်းအလုပ်ကိုလုပ်ကမိဘနှစ်ပါးကိုလောက်ကင်ကျွေးမွေးနေသူဖြစ်ပါသည်သူကအသက်25နှစ်အရွယ်ခန့်ရှိပေမဲ့လည်းအိမ်တော်ရက်တော့မပြုသေးပဲပင်ပင်မှန်မှန်လောက်ကင်ရတဲ့ကုတုတပ်ဖမ်းခတ်ကမိဘများကိုလောက်ကင်ကျွေးမွေးနေပါသည်လေတို့လွာတိုင်းလူမအလုပ်ဆိုတဲ့စကားတိုင်းလေတပန်းခရရတဲ့အလုံးနဲ့တစ်တုံးများကိုလွှာနေလဲပြခွဲစေရတဲ့အလုံးမှာတာမန်လူတို့မလုံနိုင်ကြပါဘူး။မြောင်းစွာပင်မနဲ့အလုံးများပြပါရင်နေမောင်အုံပြူတဲ့တပန်းမှာလူ6ယောက်နဲ့ကုန်ပစ္စည်းတချို့တင်နိုင်လောက်အောင်ကြီးပါရင်မနေ့စောစောအချိန်မှာရန်ကုန်ဘက်ကိုအလုံးစင်းမဲ့သူဈေးရောင်ဈေးဝယ်သွားမဲ့သူများကိုလိုက်ပို့ပြရပါရင်မနေ့စေနာကြီးခန့်မှာအပြန်ခရီးတဲ့တင်ကရန်ကုန်မှာစိတ်ကြီးကနောင်တို့ကိုပြန်ခဲ့ပါရင်ကုန်ပစ္စည်းတင်ကနဲ့စူပါကတနည်းလျင်၄-၅ချက်ထိရပါသည်လူတယောက်လျင်တပန်းကတမက်ရတာနဲ့မနဲ့တစ်ခေါက်ညနေပိုင်းတစ်ခေါက်ပူပြီး၁၉ချက်ထိရနိုင်ပါသည်ဒါပေမဲ့တနည်းနှစ်ခေါက်ပူရတဲ့အလုံးမှာလွယ်တော့မလွယ်လာပါဘူးတချို့တပန်းသမားများကမနဲ့ပိုင်းအသွာအပြန်ပူပေးတာနဲ့ညနေပိုင်းမသွားတော့ပါဘူးတချို့ကမနဲ့ပိုင်းရွာမှာရန်ကုန်ကိုသွားကညနေဆောင်မှအပြန်ခရီးတဲ့တင်ပြီးရွာကိုပြန်ပါတယ်ဒီမောင်ကတော့အဲ့လိုမဟုတ်ပါဘူးမနဲ့စောစောရွာမှထွက်ကရန်ကုန်ကိုမိုးလင်းတာနဲ့ရောက်အောင်ပူပေးပါတယ်
Sungan bian jing lao ma yang gong miak bian twa la ka. Ni le ba ma yua gu bian yao ba yin. Ayi da ji yi jubu siya ki sa miya shi ba ka. Nyan ni ba yin ma takao bian twa ya ba ka. Nyao ba yin yao de ka ma yua gu bian yao ba yin. Tapan ka de lo ma miya zwa a sa ya e lo pya bi bi me la ba yin. Yi zong zin ya yin tu a ma sa ya bi me le. Yi zan bian da ya yin no miya zwa a sa ya ba yin. Yi zi ta ne yi te yet miya yao yin bu su ba yin. လူပြည်နေရေးစံပြတရားရင်လက်မောင်းကြောတောင်းအောင်ခဲ့ရပါတယ်ရေနေကြီးစွထားတဲ့အုံးစံခက်ခွေများပင်တကြွစုံနဲ့အတန်ကျေလောင်စွာပေါ်ထွက်လာလိမ့်ရှိပါတယ်တခါတည်းရင်ကျင်ပူပင်နဲ့လက်ဝါးနှစ်ဖက်စလုံးပေါက်ပြဲထွက်လာတတ်ပါတယ်ဒါပေမဲ့ကုတူတပန်းသမားတို့နားခွေမရနိုင်ပါဘူးရေကားကအခုလိုတခြားတပန်းများတိတ်မမြလာပင်လေးငါးကြီးသာရှိရနေမိမိတပန်းစီးနေကြလူများ အစင်ပြေးရဲ့အတွက်ပင်မန်းပင်မလင်းမနာရပါဘူးနေမောင်တပန်းကိုစီးကြဖောက်တဲ့များမှာခေမီကြီးလက်တယောက်ပါဝင်ပါတယ်ခေမီကြီးမှာအသက်20အရွယ်ခန့်ရှိပြီးရုပ်ရည်တနာကမရှိကမနာကြီးရဲ့မင်းကလေးတယောက်ဖြစ်ပါတယ်စိတ်ကြီးခနောက်တို့ရွာထဲမှာဈေးဆိုင်ရှိပြီးရန်ကုန်ကိုမနက်တိုင်းဈေးဝယ်သွားလေးရှိပါတယ်ရန်ကုန်ကိုတော့ရွာမှာဈေးချိုချိုနဲ့ဝယ်ယူထားတဲ့ဘဲဦးကျက်ဦးငါးပါးစုံများကိုယူသွားပြီ
ရှိပါတယ်။ဒီနေ့မနက်စောစောကခေမီကြီးထံမှဘဲဦးကျော်ထည့်ထားတဲ့တောင်းနှလုံးသုံးလုံးပါတာနဲ့နေမောင်ကိုယ်တိုင်တဖန်နေထမ်းချပေးပါတယ်။နေမောင်ဟင်ဘာလဲ။ဒီကနေ့တော့တခြားလူတွေမဆောင်နေတော့ဟာ။ငါပြည့်စည်ကိုကင်းလေးကိုစောစောရောက်မှဖြစ်မှာမို့စောစောသာထွက်ပြီးရောတဖန်ခါကြတဲ့မြန်ငါပြီးမီ။အဲ့လိုပြောရနေနေမောင်မတကြခီးတဲ့များကိုစောင့်ကြည့်မိမယ်လေမဆုံးတာတော့ပဲခေမီကြီးတယောက်ထဲကိုသာတင်ပြီးတပ်ဖန်းထွက်ခဲ့ပါတယ်မနက်စောစောရေကြချိန်ဖြစ်တာကြောင့်မြေထဲမှာခီးသွားရတာမှကောင်းပါတယ်ရန်ကုန်ဘက်မှာမီးအောင်များကလိုင်းတစ်ပြက်ပြက်ထနေနေမြည်ရင်ပြင်ပေါ်ကိုဖြာချနေပါတယ်မြေအောင်တထိန်နဲ့တိမ်ကုတ်တရာကုန်းတော်ပေါ်မှာရွှေရကုံဇေဒီတော်ကြီးကိုအဝေးစီမှာပူမြော်ရပါတယ်ရန်ကုန်မြို့အတွင်မှာရထားတဲ့ပင်လယ်ကူးတင်မော့ကြီးများမှာမီးအောင်များကလည်းမြည်ပြင်းပေါ်မှာလင်းနေပါတယ်။ကီလီစိတ်ကံပန်းမှာပြန်လွင်လာတဲ့စုညံတန်းများကအဝေးစီမှာကြာနေရပါတယ်။မနက်စောစောနေမြို့များမှာဝင်လာတဲ့တင်မော့ဆက်လီလေတပ်ဖန်များကကီလီစိတ်ကံကိုတတုပ်ပြီးတတုပ်ဝင်ရောက်လျက်ရှိနေရာကုံတင်ကုံကြအလုသမားများအသံ၊ကုံသေးပွဲစားများအသံ၊ကုံဝယ်သူတို့ရဲ့အသံများစုညံလျက်ရှိပါတယ်။ကီလီစိတ်ကမ်းမှာငါ၊ပဇွန်၊ကြက်ပင်၊ကြက်ဦး၊ဘေးဦး၊ပဇွန်ကြောင့်ငါ၆၊အုံသည်၊ငါပြောသည်၊ရာတီထွက်အသည်နံများမှာမပြတ်ဝင်အောင်လျက်ရှိရာတညာလောအလုံးလို့ရတာနဲ့နေညာဆိုပြီးမရှိတော့ဘဲညာမအေးရတဲ့နေရလို့တင်စားရတဲ့နေရဖြစ်ပါတယ်။ညီမောင်မမနဲ့စောစောအချိန်လေးပြေးရေစုံလေးဖြစ်တာကြောင့်တပန်းကိုခတ်တက်တွက်ခတ်လာပါတယ်။တိတ်ဆိတ်နေရဲ့မြေပြင်ပေါ်မှာတော့သူရဲ့ခက်ခွေးမှာပြည်တန်တို့ကခြေလောင်းစွာပြန့်နှံ့နေပါတယ်။နေမောဟင်ဘာလဲ။တနေ့တနေ့တပန်းခတ်နေရတာမပေမန်းဘူးလား။ပေမန်းတော့ရောငါတို့မှတခြားအလုပ်မှမရှိဟာ။မလုပ်ချင်လို့ရပါမလား။တခြားတက်တာရဲ့လုပ်တွေရှိပါတယ်။တခြားအယောင်းဝယ်လုပ်တာမျိုးပေါ့။ငါအဲ့လိုလုပ်မျိုးတွေမကျွမ်းကျင်ပါဘူး။ကိုမကျွမ်းကျင်တဲ့လုပ်ကိုလုပ်ရင်စိတ်ပင်မန်လူပင်မန်ဖြစ်ရမှာပေါ့အခုအလုပ်ကလူပဲပင်မန်နေစိတ်မပင်မန်လောက်ဒါပေမဲ့ဘယ်ကြီးပွားနိုင်ပါမလဲကြီးပွားတယ်ဆိုတော့ကိုကြီးပွားချင်တိုင်းရတာမျိုးမဟုတ်လားဘွာဘေးကံပါလိုက်တနေ့တော့ခွင်လဲရလာမှာပေါ့အရေးကြီးတာကိုလုံနေရဲ့လူကိုတန်ဖိုးထားပြီးကြိုးကြိုးစားစားလုံနေဖို့ပဲအရေးကြီးပါတယ်ဒီစကားကြောင့်ခင်မီကတကြက်ပြုံးလိုက်ပါတယ်ဒါပေမဲ့တပန်းဥပကိုမျက်နာမူထားတာကြောင့်နေမောင်ကမမြင်လိုက်ရပါဘူး။နေမောင်အားဈေးအောင်ဈေးဝယ်ပြရနဲ့ရေတက်နေရွာပြန်ရအောင်။ညင်ဆောင်နေနော်။အေးပါ။ငါတပန်းစိတ်ရမယ်ဆောင်နေမယ်။မမန်လေးခက်လာတဲ့တပန်းလေးဟာမကြမီကီလီစိတ်ကံကိုစိုက်ကဲသွားပါရင်ဒီနေရာကိုရောက်ရင်ရောင်းနေကြဘဲဦးတိုင်းမှာကလာအလုသမားများစင်လာပြီးဘဲဦးကျဲဦးတောင်များကိုထန်းတင်သွားရနေမောင်လေးတပန်းကိုတခြားသင်မောများနဲ့လူရစိတ်ကန်းတဲ့နေရာကိုရွှေကပ်ထားလိုက်ပါရင်တင်းတော်ရင်နေရာမှာတပန်းကိုနေရာချထားပြီးနောက်တပန်းပေါ်မှာပလက်လေးချလိုက်ရမိကနဲ့အိပ်ပျော်သွားပါရင်အချိန်ဘယ်လောက်ကြာအိပ်ပျော်သွားရင်မသိပါဘူးမ
ပြန်နာပေါ်မှာနေအောင်ကြီးကြလာတော့မှပြန်နူလာပါရင်ရေးကြတော်ပြီဖြစ်တာကြောင့်တပန်ကတောင်ပေါ်မှာတင်းကျန်ခဲ့ပါရင်စိတ်ကန်တဝိုင်းမှာတော့နောက်ထပ်ရောက်လာတဲ့ဒီမော်များလေတပန်များအပေါ်မှာကုန်ပစ္စည်းများတင်းနေတဲ့အလုတ်သမားတပ်များကစူညံနေပါရင်ညစ်သေးမှာတော့ရေးပြန်တက်စားပြူနေပါရင်ဒီမောင်ကတပန်ကျုပ်ပြုတ်ပြီးနောက်တပန်ကိုဖောင်ပေါ်မှာရေးတဲ့ကိုတွန်းချာက ပြောတထားစိတ်တကူမှာစိုက်ကဲထားလိုက်ပါရင်ခနာကြတော့ခင်မီကြီးပြန်စင်လာပါရင်သူမနဲ့အတူထွန်းစော်လေးပါလာပါရင်ထွန်းစော်ဆိုတာမှတခြားမဟုတ်ပါဘူးစိတ်ကြီးကနောင်တို့ရွာအစွန်ဆောင်းကန်နေပြီးမှရှိရင်စိတ်တတုကဆန်းဆန်းမှာဆန်ပြတ်သူတယောက်ဖြစ်ပါရင်သူ့မိဘများမှာဆန်းဆက်ပိုင်ရှင်ကလာတတိကကိုယ်စားလေးခံထားပြီးဆန်းဆက်ဝင်နေမှာပြီးအိမ်ဆောက်ပေးထားပါရင် ထို့သောမှာအသက်20သုံးနှစ်အရွယ်ခန့်ရှိပြီးနှက်ခမ်းမွေးစားစားနဲ့မိမကိစ္စရှုပ်ွေသူတယောက်ဖြစ်ပါရင်ဆန်ဆက်တစ်လုံးမှာဆန်ပြရရင်မိသမားမှာညာစွာဝင်ငွေကောင်းသူဖြစ်ပါရင်ဆန်စုရင်လည်းရတယ်လို့စပါးလာကျိတ်သူများကဆန်ကောင်းစီဖို့တော်လကောက်ဆန်ထွက်ပူစီဖို့တော်လကောက်ငွေကြီးတော်လကောက်ဆန်အိတ်တော်လကောက်လက်ထိုးကြပါရင်စပါးတင်တဆဲကိုကြည့်ရင်ဆန်ကျော်၄တင်းခွေခန့်ထွက်ပြီးမယ်လေ ၎င်းကလေတင်းလျှော့ပြီးတော့၎င်းငါးတင်းကြောင်ချရင်လည်းချပေးနိုင်တာနဲ့နဝယ်လီကျိတ်ခွဲတဲ့ဆန်ဆက်တလုံးမှာဆန်ပြတ်တဲ့မိသမားမှာအခေယာဖြစ်ပါရင်ထို့သောမှာအလုတ်ကင်ကလည်းရှိငွေကြီးကလည်းအတင်းတင်းရှိတာကတကြောင်အပြောပါကလည်းလိုက်စားတာနဲ့ဆန်ဆက်မှာစပါးလာတဲ့နဲ့မိမပြူလီများမှာသူနဲ့လူကင်းလာရင်မရှိပါဘူးဒါပြင်ယူရီမှာစီးရဲနွမ်းပါတဲ့မိသားစုများမှာ မျိုးပြုတ်ကလေးများကိုလိုချင်ရင်စိုင်အိတ်ပို့တန်တာပို့ငွေကြေးထောက်ပံ့တာထောက်ပံ့နဲ့ရအောင်ယူလို့ရှိပါတယ်။ဒါပေမဲ့အတီယူချင်းမျိုးတော့မရှိပါဘူး။ရွာရဲမှာထုံးစော်ချင်းကမရတဲ့မိန်းကလေးမှာခင်မီကြီးတန်းရှိပါတယ်။ခင်မီကြီးကတော့ထုံးစော်ကိုပုံမှန်သားဆက်ဆံလေးရှိပြီးမျက်နှာထောင်မပေးပါဘူး။အခုလည်းခင်မီကြီးအထုပ်ဘူးများကိုထုံးစော်ကကူဆွဲလာတာကြောင့်ဒီမောင်ကသွားမကြူပါဘူး။နေနဲ့တွေ့ရတော
Nemo the penny lara. Tiao de lala. How de? Say long lara. Tele tati gomala. Tozoga, pay by my tiny yet Nemo Giago, the challenge be, Mizza de Japunga, the penny sin lavari. Nemonga, jala be mele, pamo me puro bau. Eno, neozalo, the pamo de lavari. Nemonga, the pangu jupio be trouble pianese. Tada boma, a puji dea, don't chichinit sin lavari. Nemonga, the pantra canima, a puji sin larago, lemminane, canaya talai pari. Totally, Nima, but do sound yali. Kimi yiga, lamb your library. Canalima, whom are pui deos in lanilo. Me a lingua, lo shoot domari, the pantroma tosama. Tozoga, missy messai wind your wari, pioine, a pujiga, the panna yaw lawari. Aba, bedomali. Say ji canal luba, light in luba gue. Luke a lead the pan, a ribemia yaw la luba. Struck by ba. Di the pan, good do the pan, mommy. Di lubi, a body of like a biazi, we. Like a baba, digani lucha, mommy. Nimonga, purani, a pujiga, the pan more della, mommy. Di kama, the pangu gamma, qua, mommy. A booma, at that chalce joe, if you can she be, so so puny, sabi and ingigu, take boma, tona, mommy. Puny be pide, mose mui, nakam wiruga, she lias one, she, mommy. Guboma, maybe Navy Piede, and New Yang Yimbo Ainine, Pazugo Wizinga, Lui Hountalone, Dawi de Chanda Pawari, Yango me, the Pagangu Piagulare, the Paha, Mibia Tolarenka, Deni Bene, Lamubi Miashi, Ganzama Kaka, Mamma Kalawari, Kemiine, Tonsoruga, the Pan Upai Matajai, Saka Piolawari, Abu Ugaro, the Pan Wan Alema, Nidazwa Tai Lawari, Kanajaro, Tonsonga, Tuwelari, lepeyi net mumiago, teradia, tatanzone, kemi yigo, jumui mari. Saba kemi ye. Layo in sabu, to go to kawelarawa. Ah, pipe ni lumasaro. Niali, ha ha. Welare, dujina, neniro saba. Oh, massage mausunima. Kemi yiga, lida mama net piolaya, tozo ma letton domari. Tiga, the pet and upper matani day, a pojiga lambio mari.
งามีเอ๋มีมาซาสยาปุลิมยาไปอาบ้าอุตคุลาบีบ้าขยี้เวียลากยาลูบ้ามามาซาเกียดีลูบ้าเดี๋ยวก็จะเอาทองสองมาเย็นน่าจะเช็ดเปลี่ยนตัวมาเลยอาปุ่มมาบ้าอุบยาจุดดูสาวอุบไปไปงาอุจุเมซาที่เป้าอุบไปปีไหนไปละเคมีก้าหุ่นเบียวบีเมเล่ทองสองก้ามาปีบ้าอุอุกูสาวอุบไว้ละบ้าพี่ลูจุยามาเลยนี่มาซาจิงอาบ้าตาสาวมาบ้า ไอ้หนูเบียวก้ามองเนี่ยแล้วพี่ก็มาเสร็จมาเปียเอ็ดดิ้งซาตาวลี่ฮะอยู่ที่ยัดที่ตัวร้านเนี่ยภาษาที่เราเนี่ยภาษาต่างๆก็ยี่เรื่องกูช่วยจังเลยยามารีที่ตรงนั้นยี่วิชาด้านนี้ที่มาเก่งก็มาสั่งเลยอ่ะตุ้มยังไงแต่เพิ่มบ่เอ๋ล่ะก็ไล่ไล่เนี่ยอีไล่ไล่ทำบ่เอ๋ลูไม่ใช่ไม่ใช่ยี่ยูนี่วารีอ่ะบ้ามีมาปูนี่มาลูตามมีอามาคุยมีสิ่งนั้นไม่ใช่แม่ดี อ่ะสั่งเงี้ยมาเต้ามาอ่ะปู่ยังจะกล่าวกูทบจารานี่เขมีก็คิดคะแนนจะใช่อีหลายอย่างทุนสมาเชียตัวมาเลยเขมีอ่ะแต่เพิ่มหมดเลยหลายหลายทีอยู่เลี้ยงหกทับอยู่ดีทุนสมจังตีเยอะบ่เอ๋ลูกพี่ก็เนี่ยมาสักเนื้อไทยก็อ่ะปู่เชียกูลาบุแฮมเบียนไล่ตานี่แต่ส่งเดียวก็ทุนชาลายเนี่ยยี่เรกูวงเงินเปียวจ้าตัวมาเลยเอ็มลี่เราจะบ่าวเกี่ยวจะบ่าว ง่ายยี่ติ้งกูจะบูฮะไม่ใช่จ้าวะเอ๋ลูกพี่วันนี้นิมองาเชื่อกูลงตัวนี้แต่เพียงกูน่ากูเปลี่ยนสูรามีทุนสกุลสวยดีอย่างไรทุนส่วนลูกพี่บอกว่ามีผู้ใดทารันเอกคนนี้เดชเชนี่รู้มาชุนนี่ยิ้มยาสูบีกูนั่นเองไอ้ยังอาศัยมาปอดรบ้าวทุนส่วนมาสิ่งไม่จริงนะจ้าแต่เพียงบอกเปลี่ยนยาลาบีอ่ะผู้ทายนี่ยากูตัวเปลี่ยน อันนั้นไม่เอาบีมาไว้แต่เพียงกูจะส่งเดียวก็เศร้าจงไล่ตัวไล่ผู้ไล่ตัวลูกพี่ก็ลุล่วงตัวนั้นไปกันเลยเลี้ยงตัวยาข้าหน้าตัวนั้นเปลี่ยนเป็นท่านายนบ่าวเอ็งเอาเบสเซก้าตาโจทย์ตาเดจีพิโอซูนีบีเมเล่ลูกการ์มลลอนายมาวตรงสายขมยาโรขนาวดูหิ้วมาจู่จังกงกงบีเซียมีแสนสักอารมณ์ตมารีโอเอเชียไต้หวันยังไงยามีทุนสองก้าโจทย์ตาเดจี โอ้ยพี่สุนีเบเมลีอ่ะผู้การอ่ะเอเอซีซีลีแต่เนี่ยเปลี่ยนเบียวไว้ง่ามิวพามยาลูมิลูที่เราโดดตาจีนี่อะไรนาวไปมีอ่ะง่าไม่ตื่นเรื่องชามีเต้าเมียลีมีเอ็งรู้เปล่าไรพี่น้องเศรษฐีขนาดดูเศรษฐีกูแต่เพียงแค่ท่านเองทุนส่วนนี้เขมีรู้กันแต่ตัวมารี ที่เขามาหนีมองาไม่มีสาบุอะไรเวทารีมุ่งโจมยาโกอพูชิโกเป็นไรไปอ่ะบ้าสาบะฉันเอาสาบุไว้ไหนมุ่งที่มาตาดูกูตาดูเอ็งรู้เปล่ากันหนีมองบีเอจอมมุ่งยาโกแต่เพิ่งบอกมาทายสาบะนี่ตาเธออ่ะบ้าเบลตัวมาดิอ่ะบ้าแค่นี้เลยนี่อ่ะจ๊อแต่เนี่ยวิ่งแต่เนี่ยที่รู้เบลตัวนี่อะไรมาบี ไอ้ดีก็ยืดจะกันรอชีสันอบยามาไอ้ดีแทนวิมูบามีเอ็งรู้จะอบยามาไหมชีสันอบยาตุนดีมาซัวที่อันนี้ตัววิธียามีเขยิ้มซัวตัวแต่งวิลล่าเรามาหกเอาไว้ไอ้จูสิ่งตัวจะบูบามีแต่เธออบ้าตุนดีชีสันอบที่ดีไหมล่ะแต่จะนี่อะไรอ๋อตัวมาละตัวยาเราบอกว่า อ่ะบ้าเส้นโอทักกินเนี่ยซีรีกูซูมาอ่ะได้แทนเลยเว้ยนะซัวนี่อ่ะอันนั้นตัวยาเราไม่ว่าเส้นโอทักกินเนี่ยซีรีกูซูซัวพารีเลยบ้าฉันว่าพี่พี่มาละเส้นโอทักกินเนี่ยซีรีกูซูซัวเดชวยกงซีรีโอนี่มอตินซงซีรีโอต้องใจที่อยู่ซีรีโอเลยตุนเดชวยเส้นโอซีรี ชาวกีฬาตัดสีรีโอคอนแต่ลีใจเข้าสีรีโอชีชูริอาพีเซโนกูจะเวพีเซโนสูบีเซโนแท้ไงเนี่ยสีรีกูสูชีเอ้ยกูเอ้ยสีรีกูสูพี่อ่ะจะได้แทนวินัยลูยาเซนาแมดามยาพี่ว่าสีนายนี่จะโน้มมาท้าวามีแต่เธอก็มีสีน่าพิเศษในลูซัว อาบ้ามิวกูนี่เปียวมีพามยาลีบ้าน่าวดอมิวอาบ้าลาบีบ้ามีอากูรอหูมาลูไม่ดีลานี่บีอาบ้าตัวลายมีอ
Apa pi pam la? Pi pare gue. Apa ma pori miai pahari. Enu bioga tapan poma gambo gu tatua mari. Nimanga sawi sawane lanji lai dole. Gambo gu tatua duma apu diau tapi pari. Gambo ma galato yau sen la mari. Neoga sabachi yama ato bure. Milo dumia kai lami. Chen dioga. Sandu pai chungu kai la mari. Jizagu senai mu, calo nya si kena in lema chen la mari, ludiao tua ta yu na shibi, nebi ma laha bi mya shibari, abu ga calo en tai apo gu tatua ya, kala to yu kale apo ma sen la mari, segenda wai ma shi ni tatu mya ma, a chi ni pa mem tiane, kenza ma ye chi ni mari, ni ma ngale li wen ni ma a tin tatare, kate tai mu a sin ting ngai nga, a chi ni gu len ti mari, Tegelu adai yue jila mi piede metan suane apu utiago kalato yaka waiwon neisa chamaga wiyao gedi mua dwa pia pari apu ine kalato yaudu miena jin sain zone ga shizo ma kalaga tone yaibu miao lai pari taime yaibi mea ya tege ma tagulong tong tong ji piega yinza toa pari tiga apu uga lene tun chala ya chao yote yoko tun chala itulu tong tong ji nebi nune go cha toa pari Tiga, nak keluar dia kat yai bu, si guru tulang ya. Si ni ada, apu ini guru yau tane. Tahun ni piaga, none guru tu jatuh mari. Tapi ambau macam ni ni mau yo. Kamu malam ni tu mnyaba, tu sana ni guru jau. Tahu drop je ni mari. Apu kat tu leh tu show tuan ya. Sentuh pai kain tane. Kelama caw caw lelani, nak caw piale pi mari. Tapi mili kamu yang awam pi nai me. Tazung dia kat tuan cah lay tu. Show none guru tu jatuh mari. Abu garo de yu yu ni kem wo te twa wari. Ni ma ma kate taingu le ma kai na yi. Deo do bje ni wari. Ta bi bi ni yi te la bi piya. Nu ne ma zao yu lu piya ka ma ta na ni. Kala to yu gu kem bo ma lu miya ka sui di ya wari. Na ba ye miya ma ro a wye sa hao ne li ye. Lui de long gu lui ka ta wui de chao ni. Abu u ma du ya ro ba u. Ta ju ga li niya ba yi ti miya ma. Tau ten ni ma si ya bo ma ta ni dam yi ni lu piyo wari. Tapi memeti jalan mahu. Ni mahu kurang dia buku tadui jenia ni. Suara mah aneh lain syabi melek metui bahu. Di jangku tadi jalan kah si si aji ubah ngau jauh labi. Aju jauh mian ni mahu ngah. Aju lu piu piu lai pari. Eh apa leba? Ngale beti bahu lekwa. Mian piu le tai tazui. Kenil le ni ya wisa la. Terus ini tahu pienai nama. Wisa suap lumiu leba. Sabuere matu yari. Sitang wik kain hai, sochi lu ham yu la. Apu ji ye wisa riyano, sochi ne madu. Tai me tu le te ma tang wik tachang no paari. Wisa ru tu ro zin hu zwa, ta ma ma ti naimu. Tru u ji ne, so so pya pya ne, ayu lu lu, trao za lu lu ne. Tasa kli ma ten ji yam chiu. Erao ma ti vye toa mi so ka mi yeno, duk ka ya wita ma biyo. Ho te ma, u ta niya tu yam piu wu chu zaare kala tong yong zalo. Aku jadi ini hari yang mana yang jadi lupa orang. Wisa membiji, kini leni itu dua kau membiji. Dua ibu melihat lalu, dua ini ku tipi nyali tua tamai lalu. Belu mama tina mu, lema dua ini terang sama membiji. Ku ne dua lu pina nasi, pila cuy nasi, si nada dana cuy lai. Belu lumiu membiji, acau membesok hari kau semua. Uban kau ngapio biawari. Uban ngau biar tuan ini dah, tapi apa mah memetin dua hari. Apa udah aku, acau mih yang syar ini tuan zone. Kalau tuan yau dua mah tuh kah dua hari. Kalau tuan yau dua mah cini lemnya, kui kau ni acau aku di, eh hari mah betah nanti bau. Asu so ngaro tuan so biar hari. Lama biar lagi, temi sazane, temi wayung ngah sa tau bu hampir lagi. Nak kau ni mah aneh temi wilarane, temi bengangu ngau nanti lagi hari. Tami mea ma saamya ao tu ni maare. Seide ma mati ngarane hime gen neji piano le. Chetara ye cha ni hane chinzo po so nyan ni maare. Ami? Ami? Lengko rane mi ke piyadu tongwi za twa la maare. He, tunso, paale. Ami chetare tami ne hiniya. Aalung tu niya, blulu saama lebya. He, maho da. Nga mannega wa chetara, blulu tu maale. Ami, ami ini, ami ini nanti bahu. Elu pihane tunggui saka ngon nanti mari. Tamiyo hi ma pa ane mama drape, akang beti tanshi ni mari. T
ดีใจมาเว้ยพากินไปดูอู่ตันไปถั่วลาบารีป้าพี่นี่จ้าเลยที่มาเจ้าตาจงไม่ได้กัดเช็ดได้ทำไมเห็นหนุ่ยอากงตู้นี่เบลูแน่จริงเนี่ยป้าแน่มาไม่เอาหรอกชิลเล่แน่จริงเปล่าเอ๋ลูกพี่วันนี้อู่ตันพี่กับว่างงแน่จริงวะนี่เบียร์ตัวมาเลยทำไมเอาให้มาปุ๊บปุ๊บนี่นี่เวชิดีอ่ะมีเสียก่อนนี่ละอ่ะพี่อะไรเนี่ยตู้นี่ลูกตู้นี่เบลูรับบ่มีดีแล้วจริงไหมเนี่ย แต่ใช่มาแต่ตัวสามีที่คุกเข่าทำไปแต่ทำไม่เหี้ยหรอกงาลูกเวสอะไรรู้ไหมเอ๋ลูกเบียวสู้กับอู่ตันพีกับเลสซี่บีทำไมไว้หัวงาเปลี่ยนท่าเรือทำไมมีกูอายาไปอาสาวารีทุนสอนเลสซี่เดียมาสวีสวานีทำไมไว้มาทารากาเซนเซแค่เนี่ยมาเซซี่อาอิงกูทำไมสาบุตัวพี่มารีเซซี่อาอิงมาสายอินตาวิมิวพี่นี่อาจ้าเซซี่อาไม่มากะทำไมมวยพี่บีมารี จะตายอ่ะคุณมามีผู้บ่าวแค่ไหนล่ะปู่ตุ้ยเอ๋ทุนอ๋อเอ๋ลูเลี้ยงเปล่าไรป่าดีเอ๋ทุนอ๋อก็อังวยจะท้องท้องท่านี้เดทำไมเนี่ยหิมยาโก้สาตาบุเอ็มเยลัยอ่ะทำไมเราไม่เบื่อมาไม่ที่อาทิตย์มีมาสู้ว่าเอ็นเดอร์กูก็นักเขาเนื้อเวลาเนี่ยใส่เทมาบลูมาซาจินเดมิชิอันเนี่ยมาทลายไปเฮ้ทุนอ๋อพ่อพี่ลูเลี้ยงจะตายมันดูดีลูละมาหัวบ่าวมาซาจินอ๋อลูมา เอ๋ลูกบอกกับทวารเกวารีซาซี่อาไม่มาการอคาร์ไรเนี่ยมาดูเรื่องทุนจากกูจีบีเจ้าดูพี่กาเจงเกวารีดูเนี่ยเดนิโลเป้ซาซาอุมาซาบีอาซิเมบีเวแหวนใบฮาวลาวเนี่ยนิยามารีทำไมซาไม่ยาราเนี่ยจะชาร์เลไปอีกอบีมูซาอารูโกซาบูพิมพ์มิเมเล่เป็นเราเป้ปูปูนี่เนี่ยพิเศษเลยซาทาวพิเศษทุกภาษาในยาวตานี่สุวารีอันนั้นเดมิโอกา นักเขาเนี่ยกูตัวเวลาอ่ะเปลือมาเสียสารุมียาบ่าวอดูทะเบียนอาสาตะกุกุสาต้องไม่เจนายนักเขาเนี่ยกูสู้วายป่วยแอ้อันนั้นสู้จีเวลาจีนพยาบาลีเอาโซโน่ตัวฮะแล้วพี่ใส่มาเปล่าตาเนจะกูอยู่บีสันสัตย์อยู่ตัววายสันสัตย์ยาวกามะสามีใส่กูไปเมลีที่เกเรนสาบุปีเนค่ะเปล่าตาเนจะสโลมาสินเนียมยาปาลานีเรียนเปลี่ยนลายยาบาลีที่ลูเน่ทุนออกมา จะนี่หรอไปรู้อาสาสามาซาเตาลุมียาไปอาสาบีฮีกูตาเตาเนียมาดีที่จังหูเยี่ยมเยียเจ้ามีบ้านอาบากาดีกิสามยานีปัตตาบีแต่ตีน่าลายอู่แบงเอาแทงกูตัวยังมีเมียมาดีจะมาทิมพยอยเนาะจนสหตุยูตายุพี่เนียมาหูเจ้าลูกพิวซาเขยายลูกที่นาบีแต่สิ่งเหล่าจีบีบาเซียอีอู่แบงกองอะไรเจ้าหนุ่มตีทาบีบีเพียตาเจ้า ลุยอยู่ตัวเปล่าไรปานี้เขมียาดาตัวเราเขาเดียวกูโซกามิลูอะคุลูพี่เนียบ่ะอะคุลูพี่เนียบลูกุลูมาเลยเปล่ามาโมมูแต่พี่บลูร้องเลยใจอะก้าวต่อเราเอรีอะพูอยู่ตัวเราชาบีกระโดดเท้าไม่เลยโยกับเปล่ามาบ่ะเอรีบอกว่าเนี่ยปากเก่งเพียดูอู่ตันพี่ก็ยูอารีอันเนลัยชาบานี้ยูอารีมาไม่ดูยามีตัวแตงก็ เสียมาชีเอสุราจังตัวชาโรเล่มาดูอย่างนี้สิเปลี่ยนเปลี่ยนเองเปลี่ยนแล้ววันนี้ตัวเองเปลี่ยนแล้วตัวอดอกลิ้มมูโจนี่วันนี้ที่ก็เองบอกว่ามาเย็นนี้เด็กอพูกูดูยาวันนี้จนว่าอพ่อหลายชาเนียอพ่อที่มาเยี่ยมนี่วะล่ะเอลูเวลาอายาเปลี่ยนไปป้าด้วยหลายชาเนียเลยจนว่าตาลิวพิวซาท่าเปลี่ยนรูปวิวาวันนี้ทำไม่มาเอง อุตันบีมากล้ากับยาเดียวพิจารณาตู้เปียวแต่ตู้เปียวลายเจมพิบารีงาส่งกับวิลเลมเขาเอาเลนส์ยาเดียวเลมเขาไปมีเอ็ดเอาพ่อจังพิวซามาเลยตู้พี่นี่ละตู้เย่มิสเตอรี่อาศัยค่ะตู้พี่มีเด็กกับพี่นี่เอาไปอ่ะที่รู้ส่วนเลยตู้ซาตาลุยากูไปเก็บบาบายเต้ามาไหมเอ๋ล่ะงากูไปลุยเอาตู้บ้าตาวิจุยก่อนอ่ะลุลุเปียวตัวเลยไหม เอ๋ลูกพี่นี่จะสิอพูจีอาจารย์จารานีเอ็งเนี่ยมาทุนสอดจวนลาวานีมันมีอะไรไหมอพูจีกูทัดจุยานีมีลมพิวตัววานีก็มีบาลานุ่นพี่มีเนี่ยเจ้ากูลูกพี่เนี่ยก็มีลูกทามูละเอ๋ลูกพี่สู้กันโดนตาพี่เลี้ยงชิวานีพี่ว่ามีการอ๋อเอ๋ลูกไม่พี่บูวิ่งเอาเหตุจารามานีมีอ่ะอ๋อมีสตอรี่อ่ะสิจีเหตุงี้ไหมไม่พี่พี่เนาะแต่นี่จะดีสิไหม มีเอตากูตาลิมิเอลูบิโอซูกะลุยเอเทมาอัตโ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 กจูไลปารี
Mia, nga bo ma si na ma shi mi mi. Nga ro mi bo ma si na ma bia bao. Mi aku ba ma sa lu mi ao mo la. Wan bi ao da sa lai. E lu bio ga ato gu u tan bi la te te bi ke bi di ni ama twa twa ma ri. Di ga ma u tan bi ga ato gu phi chi la ya nga bio di na lo ne mu to ku gu tui ra ne thun so gu lan mi lai ba ri. Pa ta ma ga ro thun so ma ma yu won ti be chi ni ma ri. Tawi me tani lo, bama masaya diya ne uen pai te ma, ta jo jo ni ne ya, u ta mi la te ma ato gu lan yu bi na ji ba ri. Tani go, balu asa ta gu ma, sa sa, ma kao ne anan su ji ta twa ni ra ne, bama sa mi ya be shi ya, aku, ka biyo di ne mo du ma, ta cha ba na ma mi ya be, bingu yana tin tin li ta ya ni ra ne, di ma ta na no be, nga biyo di na lo ne, mo ta gu gu gong ni ao sa bie lai ba ri. Di ka ma, bai sa lo na ne, Kadong yin pi ni mu miya, yo ba piya kwe ta maari. Di ni niya niya o bain chen ga, ki mi yi ma si zang ting ni zin, tu ma ye si te ma da zong da ku ku dui to ni maari. Da cha rong mo ho pa u, da ni ga, ta pa mo ma dui ge re, a po ji a chang piya paari. A po ji ne dui bi na bain thun so dia, pa ma ma sa nai me do ka yao ni te, ta di ngu le cha ya waari. Ki mi yi ru ga, mi ta su miya waari. Abi ami abi, ni ko mana mah ngayak siwari. Pagi jamai kaum bimile, begini piatuga, narasi yoga tepi pari. Kenzalu yoga demi piani tane, nizin lazin lulu si buat drag kongja niawari. Tajam ita zui miaga, ayu miao jadi aja. Endau ini, begini si ku tabu sihku, kimi ika me tangkai shabi awari. Tajam siyau ni alu abi, tajama layau yang cari. Nga, Pazo, Peu, Jau, Miagoba, Kau Yubi, Siangongu, Nizin, Dwaka, Siangchaya, Jempia, Pari. Dinega, Sainte, Niyama, Tapanboma, Amamaten, Dwilaide, Apu, Ugo, Tati, Yami, Pari. Tuma, Saima, Yine, Simi, Inna, Longtonaya, Miyonga, Lama, Bodhi, Yawni, Pari. Kimiru, Ima, Tsongpagu, Chobi, Tabi, Lama, Bagu, Miyana, Mutabi, Sizanga, Lama, Pat, Le, Tabi, Jabe, Jau, Peu, kau tidak saya cangkangku letaari. Tiga malam tapi apa ni? Cita cara ni siwe lalu ini lejilai ya. Lama bawa shalai luti aku lemiawari. Tercara mahu bawa hutaniga. Tapi apa bawa tu kere apu upiapari. Apu kah tercai saya shalai ya. Saya sih gua lalari. Kimi ima dah ada piatu amibari. Apa? Apa? Kenapa mau? Elu lembolaya si zaima mautaku naku yubi aku senawari. Cuma maulu jelo ba. Elu bioga lembilai deka abu galan yubari. Taru gue taru taru. Cuma udaniya tapi mau matu ikniya maulu jenia aku mawelu yarane. Mengeli amie yoga tadai la. Kimi ima elo tawari. Tidak ada tawa apa ye? Nada si yoga so, tetapi kenapa ye? Apa ma? Siwa biasa liu apa lai? Tiada yang nak biar tawa ma bo? Mimi be malai. Ini masih baik ba? Laba, we ma? Apa ugu ini kau tawa ye? Kami ini bermaya kali, yoyo ee mu tu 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 ma biar cawe niya tangen be malai. Bikin pintu doni ika, eh elai tanya mama mimi time hari. Mimi boleh tidur ku, mimi boleh yula ke wa? Abu uga piorane mauli dia uga, mimi boleh macam ni le, mici ke miaku, mimi boleh tidur ku piang teh laga yuari. Jangan luri, naku nenek sahunya. Si teh lalu mimi kungu di terlai, eh mimi kungu liu, mishu mici aja ni. Elu biwane melayu makan ni ayah aw supi cawari. Abu uga mibu bogo. Tony si nama caga, ekte masih dogo topi na. Semu miago mibu re piu cala ya migo ngui miato lawari. Di migo ngui liu sulai. Elu biwane Tony iya migo ngui miago sulai ya kau ne ma, baikan ne pi tuaga ni ama kuile cawari. Kami iru ma begini dua, sebab tua cawe mili, nama kecane lu matarane, nama kau mau,
Tapi mibu rema terlari miku ngimaya pungda renung male ne naka kalung pungza ambimu shini aja pobi telan tawari miku ngima piponi pungi tetanuka toni kana kure ku huentalai piantra lalai ne shini ragule atainta lamia wari atanta roma miku ngimia ma mimi piokwe tawari tika ma apu uka niyama talabi kimi iku piomari Tu yoga tetatalu, ibu tawi. Mana muli kau nama apa? Elu yoga apin bagu piantua tawari. Kimi sikit maro wanda resimya daya yaita lawari. Nautani mana sosok cima kimi dia kudu sikit guyau lawari. Di cima ni mama tapan dua bu adua tapan gu piensi ni cima pari. Kade kagui kadai tua si bagu saru sonya utemari. ขยี้เตียมยาสินลายแต่ชิ้นส่วนทางจีบูทางกูนี่ยามยากูตู้ติงเชียงเลยไหมไอ้ลูกพี่ลูกนี่สิบาปีสิมามาป่าวเลยจีตัดแต่เนี่ยสินลายขี้มีกูเล่นยังไงเด็กค่ะอ๋อตัววายขี้มีตัวร่มลุล่ะพี่สิเหลียวไปมาเลยก็ยังกูไม่ตัวเดียวนี่เนี่ยด้วยจริงลูกสินลายอืมปากีสาจริงลูกเลยเก๋ขี้น่าเล่าจะเก๋วะอ๋อพ่อยาวตัวมางาจูจอมเปียวเปล่ามามี ไอ้ลูกแรงกว่านี้นี่มองอ่ะแกมองกูเปลี่ยนแดนลาวารีพามาเลยย่าพายาวลาวีสิกูไปตัวละงามียอกาเปลี่ยวตัววีฮะเอ้านี่วิจิตรดิลุงอาลาเปลี่ยวละนี่จะมองขี้มีเย่เปียอาบาสิกูไปลุงเอาวิจิตรดิลุงอะไรนี่ตอนนี้ฮะแต่แปมอดิงกว่าละเอ้าพูดเปลี่ยวละตุนยารัวง่ายไปยาวลาเอ้ขี้มีก็อาจจะจำเปลี่ยวเปล่าวารี เอ้ยนี่มียอกาเปล่าตัวละงาเว้นตาวันนี้ถ้าเจ้าเอ้ยบอกงาด้วยจริงเนี่ยนี่มั้งตู่เป็นมาชิมเลยงาเลยมาดิวที่ยาเทมารอช่วยมาไม่ด้วยมิวตู่เปล่าตรงเจ้าช่วยจานอตามีเอ็ดเดียวไม่รู้เปล่าตัวนี้เอ้ยอยู่ตัวพี่มาบอกอ่ะนี่อะไรมาหูด่ากันเอาดูเนี่ยตัวนี้เอาวิ่งจริงไม่รู้ตัวมั้งเลยตู่ตัวจริงตัวไหนมาบอกงาเลยไปดีบ้างเลยที่เกลูนี่เนี่ยด้วยงาเอาลาเปล่ามา ก็จีซูเสจิโนวานี่มองอ่ะเขาเนี่ยเปล่าวันนี่ทีกันนี่ยังกูไม่ตัวมาละอืมทีกันนี่เราไม่ตัวเราอเมริกาหลังจีบีวันนั้นนี่อันนี้ป้าเอามาไม่รู้อะไรเราจะนี่มาไม่ตัวเราไหมไอ้ลูกพี่สุก้าเปลี่ยนตัววันนี่นี่มองเลยเดี๋ยวจะขี่เต็มยากูทิ้งสองอ่ะแต่เป็นทรายเกวารีทีนี้ก็ยันนี่วันเอ็มพีเอลเด็กค่ะเอาไว้มีกุ้งกุ้งตัวยาวารีเรจิตลงเลยค่ะ ตอนวิ่งจะชาวเนี่ยย้อนเส้นอันนี้ชาวตอนนี้เด็กอพูมาตัวนี้เองกูย้อนเส้นนี้มาบีนี่มองมีบางอย่างก็อาซาตอบมีอันนี้จูมวยเอกันทาวารีไม่หรอกสาวนี่ไม่สู้อาซาตอบดีเนี่ยจูมวยทาวารีนี่มองก็อพูนี่กูตัวก็จูจังมีวารีอ่ะบ้าหูยังก็เป็นตัวนี้เลยจูดีชีสันตัวนี้อ่ะมาอะคุมาเพียงเอาละนี่มองสิ่งเดียวมาจูดีกู ปลุกตัวบีปลุกเพียงลาลาเลยลูกมีเสียงบีไม่เล็กมันมีเพียบเอาอะกูจะนอนอีหลาปากีสาจิลูเลยวะงามอยู่ปีเสียดกูชิลูลางเอราวะไอ้ลูกพี่ก็เลยหางดีมาเอาวิสานีปัตตานีเอทกูทอลายไปอะบ้าอะไรแถวเนี้ยไม่กี่สัปปีตัวไอ้ส่อทีนี้อันนี้เดชานิวขี้เสียวไหมไปเอาลูกไปเป่าเหมือนไม่ตีอันเดียวเราแต่ด้วยเจ้าบุษราหรอจริงดีเปล่าลูกเมียว ถ้าจะงามอยู่กูนี่เศร้าเศร้าชนะเนี่ยที่อยู่จะมีลาเกียร์ไหมไอ้ลูกพี่พาวันนี้เปล่าฉันว่ากูนี่เศร้าเศร้าชนะเอาละบ้าเอาไปถ้าจะขนาดดูจะมีไรหนาหรอวะมองเห็นยังกูอันนี้จนที่อยู่ตัวอ่ะป้าจะมาแค่เคล้าวเอาไอ้ลูกพี่ก็เลยเทมาตกลีกูแลมปีอันนี้นี่มองอ่ะแลอยู่ลายไปไอ้เนาะปัตตานีเอาวิสากูพี่จีไรเด็กอ่ะ แล้วมาตาตาเอเยคันชีลูกบ่เนี่ยเอเยติดติดเอเยกูตัวยาวันนี้ตาพายุเลยบ้าอาบ้าฮิมวยนายาวด้วยเอเนียโยกิจิดาวเนี่ยตีจวบมือเนี่ยโยกาเจนเซนิโอเอตุตุอาโตเกจายส่วนเนี่ยมาเมาตัวตีกันเนี่ยอาบ้ามาตัวเนี่ยตัวเย่เลสิโยตะกัวตามันเนี่ยมาดูเว้ยลุยอุตตะเทนพี่เนี่ยเอรีเอโยฮะลุยอุตเตสุต้องสุต้องอยู่ลุยใหญ่ลุมาตัวเนี่ย อาบาดรักกันหรอที่อายุกูได้อยู่ท่าแกยามีไหมโลกีกิสัยไม่ใช่หรอ
ป้ามาไม่ต้องอะไรบ้างนี่มองอ่ะอาบูพี่รักกูแอนออสานิน่าท้องยิ่งแต่จ้าที่ยอดูเงี้ยงานมีอยู่ปีทางไงไหมงานมีลูเรสุต้องสุท้องอยู่ไปหรอกูไม่ต้องยินเลยจะช้าหรือจะอุดยากูกูยี่ปีไม่สวยเลยสุต้องสุมาพี่เต้กูยี่ปีลูยังไงแต่วิเม่ต้องสุท้องอยู่ไปเนาะไอ้ยกเลี้ยวเอาเงินไปงั้นพี่ว่าพามาเต็มเยอะ ยี่เท่าจะขายมีเยอะเท่าไหร่ไหมแต่เราไม่มีเลยอาบ้าตัวเราไม่เอ็งรู้เพียวสุก้าเนี่ยมาทำลายไปที่กามานี่มองอ่ะกับยาเกียร์มีไว้อาบ้าเป้าตัวมาเลยยังคงไปกูละจนทลายบุบไปไหมลิชาวายกูเอ๋อลาโรอาดามีเนตุยังจะมีไรล่ะรำวะไอพี่มาเราปูบินยามรู้ว่าอ่ะงามีอาเสียบไปไหมสีน่าผิวเส้นอ่ะ อากูรู้โจจีสุชาเลยรู้ไหมแม่ตาบ่ในวันเดียวเอเชียมาเอพี่กูถอดตัวมาเลยในมองอ่ะเลทเทมาอายุกลีกูจีเนี่ยพาลูกยามแม่มาเดียวพี่ในวันนี้เอเดนจามาตรีอารานีเอพี่กูเลจีไลเดงก้าอาบูกูมาดีราบ่าวที่กามาเอเนี่ยเปียงเวลาบีตามีตาบ่าตัวยาวกางยิ้มใส่กันได้ไหมไหมอเมย์ไปรู้ลงเลยมาลูกปานีตายลูซูระ อดีตพ่อคุดูแกลูลูปาลาบินดาบ้าเต่าเส้นเจ็บเป็นโรคผิวเร็วอุตส่าห์พิจิตรมาเลยมาใครมีแต่เบาไม่เก่งพิจิตรก็แกล้งแกล้งพิจิตรไว้ที่รู้พี่อุตส่าห์พิจิตรมาเต่าเมย์แต่ช้าลุจินาตุกุกเต่าเมย์มาเก่าหงละที่รู้ส่วนเลยแต่ช้าสุดเราเต่าเนี่ยไม่มาไม่เมียยาวาดีเลยสุดเต่าเนาะโอ้ไม่อะไรไม่รู้บ้านเนี่ยฉันเอาไม่มาไม่อยู่เช่นนี้บ้างทับพี่ป้าสุดเต่ามาเลย ที่ก็พักเองเพียตัวอุปาเชงก็วิ่งเบียวมาเลยที่รู้เรื่องจากมาละงารู้เองเลยอะตัวใหญ่เนี่ยนี่มีมูไม่ใจเองยิ่งสาวมาสัวเองติดตลกยาบาดีลุสู้เจ้าหนี้มาเข้านะในมานู่นนี่เองมาเช่าแกสมาสาวตาเรเองเพียบารีฮีจ้าเจมาเองเอามาเล่าเปลี่ยนปนีบีฮีปีลาเจมาเองเอากูฮียาวลาบารีแต่การเดียร์ฮีจีเอเจมา เองจะมีบ่กูยีลาที่นี่จะไปสาวตาเรเองมาเลยเสียงเบาไหนว่าที่ยังก็จะนิมูพี่เขียนทารีต้องมีเองลีบจะไปอภิปรายแต่ลูกจีมาเก่าแล้วไหมนี่รู้ตัวไหมเองรู้ตัวนี่นิมังก์ไม่ยอมไม่ยินเนี่ยยกลีกูเลตเป็นเนี่ยสกายมิสูตรเอาไหนไปจันโอรุเองติดตลกเอ็มยันส่งยามาสิ เอ็งรู้เพียวสุไลเดียก็ยินแต่เนี่ยพอวิ่งยินตัวไวมาลีพี่ได้แค่ลูกตัววัวนี่แต่ยามมีลาวารีขณะจารอเปลี่ยนเลนยินแต่ตัววารีเอ็งเอาหนีมองก็เอายุกลีกูเอาวินเนี่ยเปลี่ยนไปบีมีเอียนาไปกูยูซาวตัวก็เอียาเวมารีหนีมองมาจะหนีกงตะแพงขัดตาเนี่ยเป็นแม่ลูน่าจังกองชาไลตาเนี่ยเอียเบียวตัววารีเอ็งรู้เอียเบียวตัวเนี่ยเอ็งไม่เดี๋ยวมาดูยาตะลุลุเนี่ยยกิจิตาอุดูยาวารี โชคดีมาแต่ยังจีนลาบีตุ้งเชียกูจะยืดหลานีมาเลยอันนั้นเดียวกันนี่มองกูจีกับพี่มาเลยไม่รู้จะเนี่ยเองติดตลอดไม่จ้าเงี้ยสิเมย์เอ็งรู้พี่สุก็จะพี่พี่เนี่ยมองว่าก็เปล่ากูเหตุตัวมาเลยเอ็งรู้พี่ตัวมีไม่ใช่มันเอามาเปลี่ยนแทนเนี่ยแต่จีตะกูโอลาบารีอันนี้เราจะมาเนี่ยมองเอี่ยมาเล่นดูลายจีมาที่เอ็งอยู่ยาวนี่มาเลย ลูกอาดาเย่จ้าตัวไปไม่เลยเอ้ยเทเรเอกลีการอตุเลเทมาปาลาวาดีนิมาจิไลเทก้าจีมาเรซีบีเทมาจิตาเซย์อุปายกูมีอาบีตุรุเอกลีการอจะซาซีเพียก้าฮีเรมาเมียวปาเลย์ชิบารีเอพี่แมงการอซาบาติลารีซีบีเทมาเดเซมาเฮกรอมีบีเอชิมเทนันโอเปแกนาบีกูทูเวลายามานิมาโนเอกลีกูเวียตักมีเซมเพียปารี มีตาดูตัวยาวสโลที่ใกล้เดียร์ไม่อาจจะไปไม่เลยเอ็งลีการอสิสิเนี่ยจีตัววายเราจะนี่มากระลาตัดที่เดียวยาวลาบีเอ็งสาวบูด้วยยอจิงวินนัทเอาลาบีอันเน่นัทเอ็งเดี๋ยวเราเลี้ยงยาสาวไปวินนัทเอาเนี่ยสาวยาลาเนี่ยอยากเก่งอ่ะจะนี่มูเอ็งกลีเอซาพี่น้องตัวมูเอ็งพี่ลาวายถ้าวิมเล่เจ้าเล่ห์ป่วยอาการเนี่ยพี่พี่มีอาจจะเราได้เจอเนี่ยนัสูกูแต่ตอนนี้ที่ยกลีกูเต็นนาลายไป นิมามาเอ็งเศร้าเนี่ยราจาเจ้าเดินจากเรดีกูดูแต่แพ้ไปด้วยนายเมเอ็งมีมาตา
တဖန်ပြန်ထွက်နိုင်ပါ रे ဒီကခင်မီနဲ့တွေ့တာနဲ့ခင်မီကမေးပါ रे နေလို့ရေကိုစီပီသင်းမောကြီးဝင်လိုက်တာအိမ်ပြူရူပြူပြီးလူတွေဘာမှမပြေတာကံကောင်းတာပေါ့နော်ဟုတ်တယ်ငါပြေအိမ်ညာအိမ်ပြူရင်းနေနေနဲ့လန့်သွားတာပဲဒါပေမဲ့အစိုးရအကောင်းလူပြောရမှာပေါ့အိမ်ဟောင်းနေအိမ်တစ်တလုံးရလိုက်တာကံကောင်းတယ်ဆိုရမှာပေါ့ကံကောင်းတော့မဟုတ်ပါဘူးခင်မီရဲ့ငါပါစက်ကဆက်ဆော့လိုက်လို့ခုလူပြေရတာပါတည်စမ်းပါဦးဒီကဘာသွားပြောမိလို့လဲဒီမောင်ကလှုပ်ကနေစကားစားလိုက်ပြီးမှဒီเจ้าများကိုခင်မီကိုပြောတဲ့မပြောတဲ့ချိန်စားနေပါတယ်။ဒီမောင်ပြောလီဘာစဉ်းစားနေရလဲ။ဒီမောင်ကတဖန်ခန့်ရင်စဉ်းစားနေတာနဲ့ခင်မီကလမ်းမေးလိုက်ပါတယ်။ငါပြင်းကအတော်လေးထူးဆန်းနေဟ။တိုက်ဆိုင်မှုဖြစ်တာလည်းဖြစ်နိုင်တယ်။အပေါမပြောင်းခင်ကငါစီကိုရောက်လာတယ်။အဲလိုစားချီကဒီမောင်ကအဖိုးကိုပြီးခဲ့အယုတ်ကလေးချောင်းကိုပြောပြလိုက်ရာခေမီမှာဗဇက်အာဟောင်းသားနဲ့များစွာစိတ်ဝင်စားသွားပါရဲ့။ငါစိတ်ထဲမှာအခုလူဖြစ်တာတိုက်ဆိုင်မူလား။ဒါမှမဟုတ်အပပြီးသွားရဲ့အယုတ်ကလေးရပင်အစွမ်းထက်တာလားတော့မပြောတတ်တော့။ဟာ။နင်ရလေတိုက်ဆိုင်မှုတော့မဟုတ်နိုင်ဘူး။အယုတ်ကလေးကစွမ်းနာကြောင်ပဲဖြစ်မှာပေါ့။နင်ကပတ်ဆက်မြန်မြန်ရပါစီလို့ဆုမတောင်းပဲ။ဘာကြောင့်အိမ်ရပါစီလို့ဆုတောင်းရလဲ။အမေကပြောတယ်ကိုနဲ့မထိုက်တောင်းစူမတောင်းရဘူးတဲ့အဲ့လိုစူတောင်းပြီးအနေဖြစ်တတ်တယ်လို့ပြောတယ်ဒါကြောင့်စူမတောင်းဝင်တော့ပါဒါဖြင့်စူတစ်ခုတောင်းပြီဆိုတော့ဒေါက်တာနှစ်ခုတောင်းမှုကြံသေးရပါဘောနော်ဟုတ်တယ်နေတစ်ခုလောက်စူတောင်းကြည့်ပါလားအိုးကြောက်စရာကြီးတို့ကြောင့်နေမီပြောသလိုကိုတောင်းနေစူမရပဲတို့ကြောင့်မှကြောက်စရာကောင်းတဲ့အနေရောက်လိုက်ဘယ်နည်းလုံးလဲနေလို့တော့အိမ်တက်တော်ရပါရဲ့တင်းမောကြီးဝင်တိုက်လို့လူတွေမတရားကန်ကောင်းတာပေါ့အဲလိုပြောပါရင်ဒါပေမဲ့ဒီကြောင်ကတော့ခင်မီကသူ့မိဘများကိုပြန်ပြောရမှတစင်ခဏောင်တို့တရားလို့တစတစပြန်နှံတော်ပါရင်ဒီသတင်းကိုကြားတဲ့အခါဥပန်ကောင်းပြောလာပြီးအချူအဆောင်မိပါရင်နေမောင်ကအကြောင်းစုံပြောပြပြီးနောက်တင်းထားတဲ့ရုပ်တုကလေးကိုထုတ်ပြလိုက်ပါရင်ဥပန်ကောင်းကရုပ်တုကလေးကိုအသေးရချာကြည့်ပါရင်ပြီးရင်မျက်စိမိတ်ကအာယုံခံကြည့်ပါရင်အတန်းကြာတဲ့အခါမှာပြောပါရင်ဒီရုပ်ထုဟာတိတ်တိဝင်နေပြီဆိုတော့လူရဲစုတောင်းလို့ရပြီပေါ့ဘလို့တိတ်တိမျိုးလဲပါတိတ်တိရတော့အမျိုးမျိုးရှိရပါမှာတိတ်တိ10ပါးလုံးသာပြောနေကြပြီမေလောကီတိတ်တိ10ပါးလောကုတ္တရာတိတ်တိ10ပါးဆိုပြီးနှစ်မျိုးရှိတယ်အဲ့ဒီတိတ်တိတွေကတပါးပါဝင်ရောက်ကိန်းနေရဲ့ပစ္စည်းတွေဟာလူရာဆန်တော့ပြီးမြောက်စီရင်မင်းဒီဘီစီကိုရပြီမှစုပင်တဲ့ချိန်တောင်းပြီလေတကူပဲတောင်းရသေးမှာပါအိမ်တစ်တလုံးရပါစီလို့စုတောင်းလိုက်တာလက်ရှိနေတဲ့အိမ်ကိုစီဘီသင်းမောဝင်လာလို့ပြိုကျသွားတော့ပါပဲရောကြီးရလို့အိမ်တစ်တော့ရလိုက်ပါရဲ့ဒါပေမဲ့လူတွေရဲ့အသက်နေရတော့အတော်လေးနည်းရဲ့နေမောင်ကပြောပြပါရင်ဥပန်ကောင်ကပါဇက်ထဲမှာဝါနေတဲ့ကုန်းပတ်များကိုထွေထုတ်လိုက်ပြီးကိုအစ်တဲမှာနောက်တန်းကွန်းတရာရစားနေပြန်ပါလေစူတောင်းနေဆိုဟာစူတောင်းနေရတာမဟုတ်ဘူးကွာပါရမီရှိမှတော့လကောင်အတေးဘွားကုသူခံရှိမှတော့လကောင်တိုက်ဆိုင်မှာရတယ်မြက်စွာပြရတော့မှဖေအားစုကိုတောင်းယူလို့ရတာမဟုတ်ဘူးဘွားပေါင်းများစွာပါရမီပြည့်ကျင်ခဲ့လို့သာဖေအားအပြစ်ကိုရတာစော်ဒီကတတိကြီးချမ်းသာတယ်ဆိုဟာဒီဘွားစူတောင်းကြောင်မဟုတ်ဘူးအတေးဘွားပြုတ်လုခဲ့တယ်ကုတုကံဒီကြောင့်ပေးလူမကုန်လူလူမခံချမ်းသာတာကွာဒါကြောင့်စူတောင်းနေဆိုတာစူတောင်းနိုင်ရတာမဟုတ်ဘူးလူကျင်တာကိုရအောင်ကြိုးစားမှစူတောင်းပြေဟာဟုတ်ပါရဲ့ပါတကယ်လို့ကိုနစ်မတန်နေဆိုတောင်းမရင်ဘလို့ဖြစ်မလဲပါမင်းလက်ထဲမှာရောက်နေတဲ့ရုပ်ထုဟာတိတ်တိရှိရဲ့ရုပ်ထုဆိုတော့သူ့ရဲ့စွမ်းအားနဲ့မင်းလူကျင်နေဆိုရအောင်လုပ်ပြီးမှာပဲဒါမဲ့ကိုနစ်မထိုက်တဲ့ဆိုတောင်းရင်ဘလို့ဖြစ်မလဲပါမင်းဘက်ကတခုခုတော့ပြန်ပေးရမှာပေါ့ဘလို့ပေးရမှာလဲပါဥပမာကွာမင်းမဘွားဟာကုတုကံမရှိပဲချက်ချင်းရှေငွေရတနာတွေရပါစီလို့ဆူတောင်းရင်ရုပ်ထုဟာသူ့ရဲ့တိတ်တိတကူနေရအောင်လှုပ်ပေးမှာပဲဒါပေမဲ့ဒီရေနာပစ္စည်းတွေဟာတနည်းအားယူပေးရဆိုရင်တော့မင်းထောင်နှန်းဆန်အောင်မှာပဲဟင်ဒါထက်
เนี่ยพี่ยาวกับบาซิลูสุดท้ายเนาะมีเช็คเช่นติดมาอย่างมาไหมอาบ้าพี่เอาตัวลูซอยเจ้าเสียบ้านะมาถ่ายแต่หน้ามาเล่าเองข้ามาเจ้าเสียมลูบ้าอูกูเนี่ยถ่ายแต่หน้าไว้เส้นสายลูกบอกว่าเอ็งลูกพี่เอาสูบีอุบังเอางาเอ็งยกลีกูเปลี่ยนบีบีท้าเปลี่ยนตัวบารี ในมานุมีตาจูมาเลยปัตมาเดสุจังเลยยาเอ็งพิวตาบีมาน่าจะเอ็งเอติดตลงยาเราเนี่ยน่าจะสุดที่กูเต้ายามากูจังนี่บารีที่ลูซอยเลยที่เอโยกูเอ็งมาทำไปแต่ชาลูดาวูปีไรมาเก่าหงละอุบาเชมาอยู่ตาตุเปียตาจ้าสิเดชิดมีอาเปียวไลเจมเปียบารีมันเล่าปานิดอกูปีไลบีตุรุตะคุกุเปียตารมากูอุบาเปียดีปงจ้าลามาบี ขันนี่เบาไหมเจ้าเจมี่ก็เว้นตาไล่ตาจ้าเอซีเซนเปียตัวบารีน่าดอดีเยอะทุลีกูประตูกูมาเปเปเอ็มมาเต็นท่าไล่บารีแต่นี่รอดูรู้เองกูอู่ตั้มพีเน่ดองมือซาดูเนี่ยยาวลาบารีตัวน้องมากล้าอัลลูตมาเดียวกาแซงเอ็ดเอโก้แทนยูลาบารีเอ็มบอกว่ายาวเดียกาแซงเอโก้ชาทาปีไล่บารีฮ่ออู่ตั้มพีรู้บ้างละเอ็มบอกลาจ้าบี้ ขมยารู้เอ็งดีสาวไล่บีสูรู้ลาจีอาบีอากูรู้โอ้ที่เอ็งเนี่ยบีเห็นจ้าตัวอีบ่ทีมาบิวเซนเซเทียงจุ้ยเซนกังวังยานี่ขมยารู้สาวเตยอยู่ลาดีเจ้าจูเจมาร์บีอาเก้เอ็งบอกลาจ้าบ้าเอ๋ลูกพี่โคราเน่ลิมยานี่เอ็งบอกเดลาวารีอุดมบีมากล้ากับยาเดียวเพียบีสบายชินกูจะเลเลพี่ตาเน่ลุยเลตุเดียวเพียบารี อุบาเชนูเนกาโรเตยวานีเตยเทนีรานีตีเจนีบีเมเลคิมียินิมุโรมาชิบาอุอากูกามาจูจูจ้าจ้าจักูจักกายาวลาจ้าเจมพยาบาลีตุรุยาวลาเรจิมานิมอดียาตะแพนทัตวารานีเอมามาชิบาอุเอมอยาวจ้าบีนาโกนซีเลปะซาลารุเนเอแคมบีลายิงกิสากูเมบาลีปากิสามยาชิลุเนจ้าจ้าเราบ่าวบ่าวอุบาเชน เขมยารู้แกงเอาใจแต่ดิเลมีเนี่ยอากูยี่ต้องยาเลยชิลูลาเกล่าวะพามยาบาลีพี่เอาเสียชีอาตาพี่เอามาที่ยาเรนี่ใจลูเจนี่เว้แต่นายนอเลกูยี่พี่เอามาบ่จะชาลงมาหัวบ่าวยาอากูเซนเซก้าอโลกันเต็มมาเก้าหนูบุยาแต่ที่ยาเลยเจ้าบ่มาเต็มบีสิจังใจมาชิลาลงจ้าจ้าเรากูจะเลยเอติเดียวแค่ไหนเนาะเจ้าดูมีตาจะเว้ อุ้มแม่เอ็มมี่นี่เนี่ยเพื่อนพี่เราไหมเปล่าอุบาเชยมาอยู่ตาตุเพียตาเนี่ยอากูเฉยดีอุตันพี่สก้าสูรุยเอเดย์เบโกมาติดตีบ่าวขมยารู้ลาบีอับูแก่หาราโรอาณาบาลีเปล่าทำไมกูจะเอาเรื่องจริงจริงนี่ซะอากูนี่ยาลุยังอ่ะลาบีเปล่าลาบีพามยาเลยเปล่าวะจะจารุมาหัวบ่าว ขมยารู้มาอสวนทัดเดียวกลีเดียวชาท้ายแต่ดินจ้าลูกอ่ะขมยารู้ไปดูมีเปล่าบ้างเลยเดี๋ยวลองตีนี้เอาไปเปล่าถ้าขมยารู้แกงกางหนูยาร้ายไปบ้ามันไม่พี่เปล่าเอ้ยเอโยกลีจังขมยารู้อะคุณลุงเอ็งเด็ดตรงเช่นยาร้ายเลยตีบีบ้าบีที่สกัดเจ้าอุบาเชยมามันยิ่งตาเราไปหอมมันจังวิ่งขึ้นลายยาบารีเอโยบี้า เจ้าดูมีตาสวยเอแค่แค่พี่นี่รู้มาขมยารู้สิมาชี้เอโยกลีอยู่เตี้ยหลังอาแบบนี้ที่เอโยกะสู้ต้องกูไปตามลุยอะไรลูกมาตอนนี้เปล่าเจ้าดูว่าจะสู้จังมีตาอีกสักจับมาเจ้าดูเลยมีอะไรมาตามมาลูกจีเนสู้จะคู่ไปตามมีขมยารู้เปลี่ยนบีบามีลูกก็ตีบีบามีเอแต่เดี๋ยวนี้ลีอาอุบาเชนเน่เจ้าจีมีเลยอาณาราเน่ดีมาเต็งตาเรเอโยกลีกูทบีไล่ไป อุตามีรู้เรื่องอะไรรู้ได้ยังอายุกลีกูยาเรียนเขาวันต่ออายานิทับยันตัวจาวารีเนี่ยนี่บ้านนี่มองเปลี่ยนยาลาบีเอจูเอจังตีเรียนเขาสิบปูเป็นตัวมารีตรู้จะไปไหนลูกฉันเอาบ้ามันเบียวเอาไว้ทำไมตรู้จะดูมาไทยแต่ในสุ่มอยู่ตรงนี้ทุกข์ใครเอามาสู้ลูกมาจ้ารู้กูเองตรู้จะเนี่ยตรู้บ่อาบ้าอายุปีรู้กูเลยลูกจีเนสุดตรงไหนเดี๋ยวลูกจะเจ้าลูกเลยปีลูกยาเรียนลูกมาตัวมารี ทำไมเสียให้อุปงอมาไทยที่สุ่มอยู่ตรงนี้เอริสุเนไทยแต่นะเปลี่ยนบีอาไม่รู้มาตอนนี้ที่เขามาอุปบาเชียร์จะเจียมีว่าเมียเราพิวตัวจาวารีที่เกลือุตันผีรู้จะส่งจักรุพิจตัวเก็บบ้าก็ตรู้อ่ะบ่เอพิจจารามากุสุยิงในบารี
Tabime metan hai mabu. Lodoa ke babi. Lodaya ayoka pahoa ke babi. Utabiru limyama mowe ayoku yake tabi nama. Wanta ayane ingu pianke bari. Tozogale lote miyane ingu pianke bari. Ape, yo yake villa. E, yake biwa. Ea, nima ema mashiro mu yake la. Tu shen bima mowu. Ngale tu mishi eche. Tami yui bi toa rao kwa. Ti lao to le bari. Chosoru midazu tau yama mowe ayoku yake ra cha. Wanda pyo shen li bari. Miyang ama atokali ku pichi cha bari. Atoku pichi lai tane ayokali ka takne jemji mo cha toa bari. Lanji lai do an obwe a tui miya bari. Ayoye mula pungtara ma tam lingui tani re pungtara miu pichi me li. Aku kamaro mede yale ta pichi ni bari. Eh? Pabilu letono. Di ayoga sosoa tanya bunga mu duyami. Akuro mata yeni. Mia le gue. Ayoga ro. Tai lai tala malo nai mau. Mim yesi a chimara piamava. Tongue zaga purane. Tuzoga bama piam pure tope. Ayoga lego gonga lai bari. Tavi me lene tiga nima. Ayoga nia shu tawari. Enema yina si me ento tarane. Ayoku gonga mini awari. Now the day, gong gout de kamale, a yoga niya shui toa pia mari. Tonsoma, a yogu gong miarane, say tema, so we so wa pia lavari. Tua, a ye an inge tau tarane, a ye munia zao, a lu, a lele a zozo, pinila lutin lai mi bari. Tai me, a ye tau tabi mele, mamu di zao to go to di bari. Blue pietania. A lu, ye yoga, now the day, gong goutoni, pema mi pia mau. Hey, tonso. Ayoku mimi kau li. Tuaja, jambau ni aku jatuh ama kan ni me. Kau ni awe me ya, di ma pelu mami yo. Ni aro li, di jengso ayam muli awe. Ayo bioga tunggu izaga, lai kau juga alu edeku ya tu amari. Ayoku yare ka tami tapa, tonya kau jin sami tami amari. Uba shenuzia, ayoku ngalarwa, sutku we tau mami lu kiti kelaga ya. Pasu tau yang amli. Udah mereka biar lagi bari, doa yang biar bo. Ngaro aku lalu ni sejuta tuka sensa tu, apa yang aje nawi? Oh, doa sensa ka palu mali, aku sensa lengan ni ali, tapi kau nama muda. Aku cakap masih bayi macam no, sih lewul le sorry, tau yang biar dani, cakap apa mami sih yo. Dia cakap yang sini sih ye, dia yang bazi lu sudah ibu macam no. Ami ale biar. Ami lewul le sorry, pasal sih ya ka. Bayi cempian wewe jangan mari. Aku lolo zio, cina cakap we uzah bija ba. Ni sama oh, ni apa lujin lule? Cina mima lujin he. Mima lujin awe, yuwo he. Kalai le ni jangan juni awe mau la. Cakap juga sudah zia lude lula. Aku cina lujin he mima, lujin ai mima lu kan ni awo biak. Ni sama oh. Ni cai teh mima, tetu mudi lah, kakak kekhe pi ni ara le. Kehme iwa ya, tu aja no macai bu. Jo tu tapo aja lah, tu tau yu nai mu, mui lu le, mui mian mian yang su tau ame. Mui sih, api lu jene sensa be uwe, api lu jene sing de shi lu be uwe. Alung jana ni. Elu biar ane utan biar, tunggu isawa bama tempe biar cara bau. Ke, di lu soi le, mian biar le dai. Gue ya bazi luwe, su tau no me, belau tau amle. Oh, tau me tau le, dikari cendo, mian mian tau mo sih. Macam dia uti ni bi, suara mah teringin cara, macam ni su tau, mian aku lu pujar le, tapi mian aku tau lu mian uti ni. Tunggu kau, gue pujar ni, tami tapa tau ya, kau ni sami tami mari, ada cara kama alo, tapi tu nanya api tak gue ya tau mari. Jenaru tami tapa tahu yang salah, lucu nari yau, muih tak tahu langsung ya bi, muih tak tahu sini sensa le ya me, ame lucu ni lewe nari lewe nami, jenar le kimi iku tahu lu ya me, jero muih tak tahu ya pasi lu esu tahu me, muih tak tahu langsung, nero mana la mau, lucu yau tini na, soji ya tak tahu me bija so, lucu yau ye tapu ni ni mian abe, tahu ni le tahu. Udah mereka berani tunjukkan jodoh gigi lelaki penikah, ugal mohon yang lain.
ကျွန်တော်တို့မိသားစုလူချင်းနဲ့ငွေတထောင်တိတိအမြန်ဆုံးရပါစေ။အမလီကျိုးစော်ကဆူတောင်းရင်းနဲ့အလန့်တကြားအော်ကအယုတ်ကလေးကိုလွှတ်ချလိုက်တာနဲ့ကျမ်းပေါ်ကိုလွှတ်ချသွားပါရဲ့။ဟဲ့ဘာဖြစ်တာလဲ။လက်ထဲမှာကင်ထားရဲ့ယုတ်ကတလုံးလုံးဖြစ်လာလို့လက်မီလွှတ်ချလိုက်တာမေး။နင်ကလည်းဟဲ့အယုတ်ကတော့လှုပ်ပါမလား။နင်စိတ်တင်လို့ဖြစ်မှာပါ။အဲလိုပြောဆိုကဒေါငွေစားကအယုတ်ကလေးကိုပြန်ကောက်ကအဝိစားနဲ့ပြန်ပတ်ကအခန်းထဲကိုယူသွားပါတယ်။ဒီညမှာတော့သူတို့သုံးယောက်စလုံးအတွေးကိုစီနေမှုတော်တော်နဲ့အိမ်မပြောပါဘူး။ဆန်ဆက်လူချင်းနဲ့ဦးတန်းဘီကလည်းတကယ်လို့သာဆန်ဆက်တလုံးရလာခဲ့ရင်ဘေဘုံဘယ်နီလုံမာကိုတွေးတောနေသလိုဒေါငွေစားကလည်းလက်ဝှေ့ရင်နာများရလာပါကဘေဘုံဘယ်နီဝိစင်လိုက်မယ်လို့စိတ်ကူးရင်းနေပါတယ်။တို့ဆောင်မလေးတကယ်လို့ငွေရလာပါကခေမီကြီးကိုမရရအောင်ယူမယ်လို့စိတ်ကူနေရကြအတော်ညာနေမှအိပ်ပြောသွားပါရင်အဲ့လိုအိပ်ပြောသွားစဉ်အိမ်မက်ထဲမှာယောဂီတီတယောက်ကိုတွေ့ရပြီးအတန်းအော်အချင်းနဲ့ပြောပါရင်ဥစ္စာပစ္စည်းစွာကံရှိမှရတယ်မတရားလူချင်းတော့ထိုက်တန်တာတခုပေးရမယ်အဲ့လိုပေးပြီးရင်တော့မှမင်းလူချင်းတော့ရမယ်အဲ့လိုပြောဆိုကတပြေးပြေးပျောက်ွယ်သွားပါရင်ထို့သောလည်းစိတ်ကစွဲလန်းနေရနဲ့အိမ်မက်မက်တဲ့လူသားထင်နေရနဲ့အမတ်မထားပါဘူး။နောက်တနေ့မနက်စောစောဆန်ဆန်မှအော်အော်ဆွဲတံပေါ်ထွက်လာပြီးနောက်မှာအလုတ်စင်မှုဆန်ဆက်ကိုထွက်သွားပါရင်။ဦးတန့်ပြည်နဲ့ဒေါငွေစာတို့မှတညာလုံးကောင်းစွာအိမ်မပြောကြပဲမနက်စောစောအေးရမှထားကငွေတတောင်းဘဲပုံပင်နည်းနဲ့ရမှကိုတွေးတောနေပါရင်။တော်ငွေစားဆိုရင်မနက်စာထမင်းချက်တာကိုပင်စိတ်မဖြောင်းတာနဲ့ငွေတထောင်ကိုစံအိုးထဲမှာရောက်နေရောလားလို့ရှာကြည့်သေးပါတယ်။ဒါပြင်တအိမ်လုံးချောင်းကျူချောင်းကြားပါမကျန်ရှာဖွေနေကြည့်ပါတယ်။ဦးတန်းမေကစိတ်ထဲမှာလည်းပြစီဥစ္စာပေးတယ်ဆိုတာမြေအောက်ကပေးတာဆိုတော့ခြံဝန်းထဲမှာများရှိလိမ့်မလားလို့မုံမလေးကနေကမတိမတားလိုက်ရှာနေပါတယ်။သူတို့နေတဲ့အိမ်မှာဆန်ဆက်ဝန်းအတွင်းမှာရှိတာကြောင့်ဆန်ဆက်လေနေတန်းကိုအတိုင်းသားကြနေရပါတယ်။ခေါင်းတိုင်းမှာပြန့်လင့်ထွက်လာတဲ့မိကူးမိများနဲ့အတူပြာမှုများလည်းပါလာပါတယ်။ဦးတန်းမင်းဟာအိမ်ပဝန်းကျင်အနံလိုက်လံကြည့်ပေးမယ်လေအခြေအနေဘာမှမတွေ့တာကြောင့်စိတ်ပြက်လက်ပြန်နေအိမ်ပေါ်ပြန်တက်လာပါတယ်။ဒီခိုင်မှာတဝီဝီလည်းနေတဲ့စက်တမ်းမှာရုတ်တရက်ရက်တန်းသွားပါတယ်။ဆန်ဆက်ရက်သွားတာနဲ့တပြိုင်နက်ဆန်ဆက်အတွင်ပိုင်းမှာဆူဆူညံ့ညံ့အတန်းများကြားရပါတယ်။ဘာဖြစ်တာပါလဲ။ဦးတန်းပြည်မှာဆန်ဆက်ပိုင်ရှင်ရဲ့ကိုယ်စားလှယ်ဖြစ်တာကြောင့်ဆန်ဆက်တခုခုဖြစ်ပါကသူ့အပေါ်မှာတောင်းဝင်ရှိရနဲ့အခြေအနေသွားကြည့်ဖို့ပြင်နေစဉ်ဆန်ဆက်အတွင်မှာကလားတယောက်ပြေးထွက်လာပါတယ်။ဒီကလားကဦးတန်းပြည်နဲ့အင်ကိုပြေးလာခြင်းဖြစ်ပါတယ်။ဆရာကြီးဆရာကြီးဘာဖြစ်တာလဲဆက်ဘာကြောင့်ရက်သွားတာလဲတွန်းစော်တွန်းစော်ဘာဖြစ်လို့လဲတည်ရပဲကျူးရဲပါသွားပြီတိတ်ပြီဆရာကြီးဟေးဦးတန်းပြည်ရောဒေါငွေစာပါဆန်ဆက်အတွင်ကိုပြေးသွားကြပါတယ်။အတွင်ရောက်တော့မြင်ကွင်းကမကောင်းလာပါဘူး။အလုတ်သမားများကဆက်သေးပါသွားတဲ့ထုံးစုံရဲ့အလားကိုခက်ခက်ခက်ခဲဆွဲထုတ်ယူလာပါတယ်။သွေးဆက်များကနေရာအနက်စွန့်ပြေးနေပါတယ်။ထုံးစုံမှာဆန်ဆက်တရီပတ်ကျုံနဲ့ညက်ပါသွားတာကြောင့်တကူလုံးရွပြက်ဆင်းပြက်ဖြစ်နေပါတယ်။ဦးကောင်ခြေလန်းခန္ဓာကိုယ်စားရာတို့မှာဆက်ညက်တဲ့တန်းကြောင့်ခြေမွားနေကအဲလိုတွဲလောက်ဖြစ်နေပါတယ်။အဝေးအစားများကြောင့်သာထုံးစော်လို့သိရပြီးကျန်တာကတော့အတော်ကြီးမှသိနိုင်ပါတယ်အမလီဖြစ်ရလီသားရဲ့အဖြစ်ဆိုးလာကြည်လားဒေါငွေစာရဲ့အုံငူတန်းမှာစူးစူးဝါးဝါးထွက်ပေါ်လာပါတယ်ဘလို့ဖြစ်ရလဲအဘွားဖွေးစကားကိုတက်ကြည့်ရင်းနဲ့ခြေကျော်ကြပြီးစတဲ့ညက်ပါသွားတာပဲဆရာကြီးကျွန်တော်တို့လည်းတည်တည်ချင်းဆက်ကိုရက်တာပါပဲဒါပေမဲ့ဆက်စရာကလာကစိတ်မကောင်းစွာပြောပြပါရင်ဟဲ့နော်ထုံးစော်အလောင်းကိုအပြင်ကိုထုတ်ယူလာပြီးနေအိမ်ကိုတည်သွားပါရင်နေလေပိုင်းမှာကလာတတိရောက်လာပါရင်အလုံသမားတယောက်လာပြောလို့ခမရတာအကြောင်းသိရတယ်ကျုပ်စိတ်မကောင်းပါဘူးညာအလုံးလုံးရင်နေမတော်တဆဖြစ်တာဆိုတော့ကျုပ်တို့ဆန်ဆန်မှာတော့တာဝန်မရှိပေဘူးမှန်ပါရဲ့ဗျာဒါပေမဲ့ခမရကကျုပ်စီမှာလှုပ်လာခဲ့တာနှစ်အတော်ကြာပြီဆိုတော့ကျော်ကြည့်ပြရတော့မဟုတ်ဘူးခယူနာကြီးအနေနဲ့ကျုပ်ငွေတထောင်ပေးပါမယ်ဗျာငွေတထောင်ဟုတ်လားဦးတန်းပြည်မှာများစွာထိတ်လန့်သွားပါရင်ဘာဖြစ်လို့လဲဗျာနေလို့လားမဟုတ်ပါဘူးတတိမနေပါဘူးကြီးစုတင်ပါရင်
เอ็งรู้เปล่าล่ะยากระลาตัดที่ก้าที่อะไรเอเยอร์ที่อาศัยทาร์เรปเป็นสันตุกุชาบีเก็บปีเปลี่ยนตัวบารอนีที่ก้ามาอุตันพีเน่ตรงวิซารุมาที่เอาเนี่ยเดียวเอพีปงชาบารีเอ้าตัวสั้นสูงพี่อะไรจุดตาลีที่อะไรตัวจูมวยนี่ลูกงาดีพี่ปงชาบีนี่ลีกว่าที่เกี่ยวกับมีเลือดวัวดูรูปอะไรทำไมจุดจุดจังจุดตาลีอัตยุนเนี่ยที่อะไรตัวไม่รู้จำเลย ตีตัวบีมาโรบลูจะไหนนู่นมาเลยวะโอ้ไม่เอาจุดตาแต่เปลี่ยนเชียวโนลูเต็นอะไรวะมาวิบังวิซามีอยู่ตัวไอ้เด็กนี่ตีบีดาลูจ้าโกบลูแต่เปลี่ยนเชียวโนลูยามาเลยก่อนเชียวไรเอี่ยงก้าสู้เจ้าพี่เอ็มเอาละนี่มาโนรู้อะไรเอ็งได้ยาบาดีลูสู้เจ้านะชาเรมเอาละอากู จุดดูเลงวีจะต้องยาบาดีรู้สู้เจ้านะชาลาเป็นมโหดนะตาบีไม่กว่าตาบีไม่รีบไปลงนี่เนี่ยเอเยอร์สิมาสู้จะกูทำบุเจนี่เอ็มโหดนะเอ็ดจะสู้จุดตาแต่เปลี่ยนเชียงเราต้องมาบ่ไม่มโหดได้ไม่รู้วันนี้ว่าอาลุงดูกันยากกว่ามั้ยบ้ามาดูกันยากจะจำชิวเอเยอร์ไปมาเลยจุดกูทำไปซะมาเอ๋ลูกจีนตาวเลยอาอุตันไปมายาสอดเทียนตัววารอนี่ เดี๋ยวนี้สุดท้ายพี่เรือลูซูเป็นเมลเลอันนี้จีมาปงโกตุกุรายตุยเก็บบีโมมาเปย์วันนวาวเอ้ยยกไปมาท่าเลยนี่นี่ว่าอุ๋งว่าอะไรทุบุนี่อันนี้ยกไปเนี่ยทำไม่มันน้ำตีรัวอุ๋งแต่ที่ยาเรามาเปลี่ยนชาบีบ้างไหมโอ้แต่จะต่อยไปก้ามาเลยไม่ตามไม่ช้ากี้สุดท้ายมาพี่โดมาบ่อะกูร้องอะไรปงซาพี่หนีบีอีบ้างว่า การไล่ชาจีบ่าวมีตุยรันเนี่ยมิวปีบ่าวมีอุตันบีก้าพี่สูนี่ตีไล่ตัวมาตรงวิสามะไม่จีมันนั่นเองยิงจ้าตัววารีจงโซอลาโกต้องแย่ทับีต้องแต่งกูปูกะยิ่งมิวตะจูไล่ไปทายไหมยัดเลยยัดเลยอะไรเอ็งแกเนี่ยมะก็ในพิณเดียมะมูกะเพวายกวายมีอะไรบ่าวไปอากูเจม้าอาตุบายยับีโมเอ็มะเพิดมาชินีบีโตเตียลูซูอามามิ ป้าจังสุรจงโซดีบีญาวันก็เด็กก็เตยเท่าเด็กดังกูดูร้านแข่งยาวารีสันเสร็จมาเลยลูกตมามยามาก้าวจ้าลูกมลูกวันจ้าลาอ่างชาวเลนีวารีสบายเอ้ยสันเอ้ยแทนตุ้มยาโก้จงชาจิงชีเน่เป็ดเช่พ่อเน่เป็ดเช่ยาเอ็บเย่สันชาเอ้ยมีอุ้งเป็มมาเมเมตันจียันนีลากูเมเตมกุยตุยยาวารีแต่จูการินทุนโซลูอัดเด็บยาวารีทุนโซตีตัวบีนามาและเท่าพี่เด็กลากา ตุนี่ยามาวิ่งออกลูกไก่พิมพ์เลยก้าวจ้าอารมณ์เราอยากบ้าบุเส้นใจอับปากูพูนเจียมเป็นเจียมยาพิลลูยงมากาอารมณ์เราเนี่ยกะลาโก้ชีเน่เป็นเจียมพ่อยบ้านเนี่ยเป็นเจียมยาพิลลูยงตามกาและอีจีเน่โจกูลากันนานเน่เส้นพิจารุกะลามาอารมณ์สามลูกน้อยทวีอาวารีเอลูเบ้สักแค่เนี่ยมาอารมณ์เราเนี่ยดูฟังลาอูเน่มีดูนี่ดูรู้มาเน่จำมาพูนยาอัตวินตระเน่เอ็มยูมิวชาวแรงแข่งอาวารี สาวงตะวันลงมาลูกพี่เจฟังลาอูมีทุเรียนเนี่ยทุนโซอสิงดีตีตัวเรมีอยู่แค่ดีมาพี่ปารีย่ามูชูลาราเน่ทุนโซเนี่ยมีอาสาปงบันตระทุเรไม่มีตระจีมาเสอดีเนียอันเนตวาลานีรักโอเอลูตมาอัตมยามยากะยี่มารีอสุสงารอมีอยู่พี่ปารีมีอยู่ดึงกูนินินยาลูเวมียาลาอังชาวแลนานีมีอยู่กูเอลูมิสิงวามเชนีวารี ทว่าอาตุบะคนเยเลบีพอวัยมีติงตัวเอกาอุตันปีรุเองตามยาตาเจมารีตีกาตีชาวเดียงกูอลูเอเลขยาวารีมูชาวดานีเทียงกูจะพงพงลาโปจิอามาอีเทมาแลนชาวแต่มีกูเลตันตาจานียาวารีเทจิมารอยาวไปยาวกามาไปนาลารานีอุตันปีเดียเองตาตัวเดซิแต่กากูพูนไลเดกามาเองตาเรมาไม่เมจิทานีรากูจุรานีเองเปกูเพียงปีลาวารี ทีข้าจงวิสากับเยาวารีเป็นเรื่องกูแต่พี่จุดตาลีอาจุกูมาคุยนายลูอีน้ามาแต่ยี่วัวเวลุงเนี่ยเสียงที่มีมาละเสียงที่ไทยยูกูจุกูปีรอจุเจเนสูต้องไล่ตัวมีนี่บ่าวมันวิสาเย่เอเชนันองอาชาบีบ่ามีไอ้ลูกพี่ก้าอุตันบีก้าไอ้ยูกูมาปีเวทาวารีสิดาตุก้าสันสะวงจะกูลงมาเลยแต่ยี่ชาวดานีนี่จะทีเทียจะทีเทียพี่นี่วารี อารมณ์ตามยามาอารมณ์กูพี่อามาลูน่าจ้าสันสักกูไปทายาเมเอชีนี่พี่ปารีทายเมตติกาหน่วยลีเซมยาพี่ตัวมาสุราจ้า
ဆန်စပ်ကိုမပိတ်ခိုင်းမဲ့စက်ဖွင့်ပါရင်အလုံသမားများလည်းတတိအမိတ်ကိုမလွန်ဆန်ဝတ်နာကြောင်းကြောက်ကြောက်လန့်လန့်နဲ့စက်ဖွင့်ကြပါရင်စိတ်ဓာတ်တို့ကဆန်စပ်မှာခနောက်တူရွာနေတဆက်တည်းရှိရာကြောင့်ဒီတည်ရင်ကိုရွာရင်းမှလည်းကြားရပါရင်ရွာရင်းမှလူများလည်းတွန်းစော်နေတီကျွမ်းနေကြသူများမှုတည်ရဲ၆ခင်ရမှာကိုစိုးရင်ထိန်လန့်နေပါရင် ဒီထဲမှာခင်မကြီးလည်းပါပါရင်ခင်မကြီးမှညအချိန်ထိစိုက်ဖွင့်ရလေရညအချိန်ရောက်လာရင်တယောက်တည်းမနေဝန်တာနဲ့မောင်ငယ်ညီမငယ်များကိုအနားမှာခေါ်ထားရပါတယ်။တနေ့ညအိုပိုင်းစီရောက်နေစဉ်အင်းရှိဘန်မှခြေတန်လူလူကြားလိုက်တာနဲ့လက်ကြည့်လိုက်တဲ့အခါဘာမှမတွေ့ရပါဘူး။တပြက်ပြက်နဲ့လမ်းလျှောက်နေတဲ့ခြေတန်ကိုနားနဲ့အတိုင်းသာကြားနေရပါတယ်။ကြားတိုင်းလည်းလက်ကြည့်ဟာဘာမှမတွေ့ရနဲ့ကြော်ရဲ
这边啊，皮马波，这几天没好吧？我路几天嘛，听我滴滴喳喳喳一下。路所以对呀嘛波嘿，这么路么对呀啦波。毛利个爸妈他们表了吧？我离开嘛，家里伢的几天啊，这皮皮呢三十个要来玩。看那家里个也是嘛，七岁大的，西东面个这种地方个，两年不来的路老远到玩。咦，阿妈。路么对呀喂，谁走的呀？老你娃啦，第一走大片没，这农民的屋弄呀。哎，路表叔个毛眼皮头个，你阿妈他皮娃哩。嘿，刚哩，俺叫的么他给你哩，你屋哩。给米个来二来点卡，哎你妈阿米穿啦娃哩。嘿，把皮你阿哩，我阿爷刚穿皮路过你阿娃咪，都我把皮路穿皮阿啦哩。两百个穿皮阿天嘛耶。鸡蛋渣你脱皮多啦？昨天人家一蛋渣先生的话哩，给给，一边毛毛你说，先生等你等来吧啦，阿咪阿妈妈扫妹妹。哎，路表话呢，给咪一个，一根三百钱没有，对比咪嘞，三股嗦嗦的嘛哩。老张你们呢？你们搭配呢？阳光白干古古瑞卡，阿张总偏偏偏来吧哩，提卡你们啊？张总啊，阿新弟弟阿说。就这么来就嘛不那边都和你有的不家里都说为你把你拉进来拉嘛不但别看你嘛来表娃人这个家里的可以没面那里嘛小美多娃人你要来都和的不家里没我都有一个人的不妈妈家给啊你一路表了我不家的不提到来找你吧你啊都说你有把妈妈留下来吧这个叫谁要搞呢都阿丹是你的话吗叫谁要不搞呢阿库小妈妈是要啦为你为是要的这吗你有超用烂用的病都要把阿妈留下来吧留不完啊我有闹线耶不来多大嘛我阿库闹线你啊家人不都多大呀嘛哩皮阿萨里皮阿萨里当地不好哎刘孙都你那我们搞不弄吧哎刘皮阿萨皮阿萨是要这是第一呀，我哪的给没干啥用来？这个我哈，你没有哎，我皮表表的皮表里的个，我表表没。你毛我 E E C C， 得盘看你一毛。一皮表的哥哥表表娃人，十零斤牛毛，谁看看？四家人牛的牛皮包人，谁面毛面面来的个名字？五丈布，一面你摊开一皮皮，对人孤独高木面皮的。张眼皮啊 ，CD 不图阿娘表示给吧人。第二个阿古卡玛对面奶妈的人，英里面来台家里，用啥呀？没有的没有皮给吧人。十零斤牛肉阿米对阿姐嘛，西奈啥阿出高那张皮吧人。尼玛皮阿来摆地摊皮大家，西出大妈阿三好皮没嘞，啥出大家肉土山拉吧人，啥出面人阿也地摊面嘛，啥个伊得的边来摆地摊面大皮吧人。四零级嘛，啥出的你也免说是比谁家个？反正你一日提大嘛出的啥嘛，阿高中毕业班人，第二嘛出的啥嘛，他家内的人主人啥本级免毕业班人，第三刚出的你也嘛，有年的买开挂位的，阿米比你啊，阿姐我一个那些开免书的，当工的古婆嘛毕业班人，第当工也老板嘛，住家人来熬的古书班人。第一当工业来高级一堆嘛水鬼欧萨别西面一秒一秒是长得人是人的面的表面的这家都面嘛没咋可能来要继续吧人
ဟန်ကအတွင်ကိုမဝင်တာပဲအပြင်မှာကြီးရှုတဲ့စုပိမင်းနေနေစီနယ်များလာရောက်ကြီးရှုကြလေရနေကဲမြို့ကံများကအလုပ်ပြက်အကိုင်ပြက်နေလိုက်လံပြတာပြရပါတယ်နောက်ပိုင်းမှာမတက်နိုင်တော့တာနေနေကဲများကဒီအတွင်းပေါကြီးကိုစူးကြုံစုခဲများပိတ်စုဖြောက်ပြလိုက်ကြတာနေနောက်အခါအတော်လာမပြူတော့ပါဘူးဒီတောင်ပေါ်ရှိစာရိမှာတခြားနေရာမှာစာတွင်ရေးနေမတူပါဘူး တခြားမြေပြန့်အရင်ရှိရေတွင်များမှာအနက်အတောင်တင်ဟာကျော်ကနေတာနေအပေါ်မှာငိုကြည်ရေစကောဝိုင်းခံတာမြင်ရပါတယ်ဒီတောင်ပေါ်ရှိတွင်းမထွက်တဲ့စားရီမှာကြောက်ကြက်များကြားမှာထွက်တဲ့ရေပြပြီးအတောင်အနေငယ်များနဲ့ရေရရှိနိုင်ပါတယ်ဒါပြင်ဒီနေရာမှာထွက်တဲ့စားမှာတခြားနေရာမှာထွက်တဲ့စားတက်ဈေးပူကြည့်ပြီးဈေးပဲလဲဝင်ပါတယ်အပူကြောင်ပြည့်တဲ့မျက်စိရောဂါတို့ကိုကွင်းတားယုံနဲ့ပျောက်ကင်းနိုင်ပါတယ
ตีเตจวยมีนีไทยมารีทีมิวมาตัดทีอุบาตานีสันนิโดเมลารุมาตมีโชติอักชิบารีตุมาเอ็มยิมาญาลิมอุลุโคจาบีมูเนียงโชโมลาบาตุเบียสลิงจิมิวมาตามกังแฟนซีตเนลงทีบาโจจามารีตุมาเอ็มอลาโกตเรงาเปียมุยลาราจาวลายับแกนเลนจาตุมยามาตามัญญามะโฮเบ ตัดทิ้งแต่จวยกงเดบุยสามยาอภาวิเอียชีเอียกันลูเรนสามยาที่ป่าเวมารีทวิเมลียาลีมงาจะอุดยาวมาเลมะแคมเมเลมาปานเนสวานิยิเบเกวารีเอลูยิเบยาเจมาเลเอจาวตะคุชิวารีจะชาร่อมาโฮบาอูยาลีมงมาเชตุชินยาจังเพียบารีตุมาเอเชตุมากงตียิชีเอเชนตาจวยวาตุเดียมาโฮเปตุมาเนเอมาเลมาเนียเรมาลูโจสุเรลูเยเพียบารี มาลูโจมาอุตส่าห์พิสิมจวยว่าไปเมเลยูตาผิวเซมีตบอมโนกาวตุพยาบาลยาลิโมโนนี่เอมาเลมาวมีมีบ้านนับปากุลลูจุยนี่ตุพยาบาลเองเอเซนเดงก้ากว่าชาลาไปเมเลยตุรุณะอูเชตุปัวโกเจ้าใจอาเจมาอัตุสันโนมาฮอบาวโอเจนฮาโอเจนทีโจเจนทาโจเจนี่สุเรสุยุสกาอาตาเอลูอาตันปวยแลนตบิมาซาบี ยาลิมงดวารุเรนยาไรโกมาลูโจกะเลมามิไลแลนปูสองเบียมาลุงเอรุตบาวาจิตใจมีใจเช่นพยาบาลตาวิเมเลตุรุณะอุเยเอชิยิมาเมพยามยูเกบาวยาลิมงมีวามยากะที่อาจารย์กุติตัวเรคะมาลูโจโกเอมะเนนทอลายปีนายาลิมงกุเลมีนายมีเนเปมาตัดทีเดียวเนลูจีจินซีสกาเทมยาเปลายปาริ อิงลาบุยปียานิยาลิมงกุตรู้ตานี้กูเทลายปารีที่เจมาซาบีมาลูโจเนี่ยยาลิมงนุเยอชิตเซลามาเลยเชตังก็ยังก็ปีส่งตัวมาเองมาลูโจขมยามาเลยเชตุเนี่ยกุยกุยยารานิมีฮาสวาปูซุยโตกะยาวยาปีเมเลจ้าชีเคนซามนีตาเวจะชาติที่จะอุทามะเลมังจิเอลูกุวิญญาลูกายาปยามาเองที่ลุนี้จะนี่แค่เชิงจ้าตัวบีมีฮาลิมงเยตระดิงูเลมจายาโรบาว ตอนนี้มาลูโจฮาเกิดจากกุศลนี้ป้องว่าอยู่แบบกูตายาเอเบียนเอาจารานี่ป้องว่าตาสงกูยาวเดียกาในวันยี่เดียวเฉยยาวในบ้านวิดีตาสงเลี้ยมาป้องมาเมงกลีเดียเช่นนี้นะกูอวิมาเลี้ยมยาวานี่ตัวมาเลี้ยมาอัตุกลีจะทุกข์กายทาวานี่กำบ่มาป้องว่าสากูเจ้ามาเอาใจเอทีสวยชนาราเนี่ยไปดูไปว่ามโนมติยาวาอูแอนายาวดอมาลูโจกาเลี้ยวยาแดงไลบารี ตาวิเมฆคารายุมาโฮเปนอนเล่กงะขณะมันยิ้มเมจะชูชูจะชาชาเนยองแกนี่อาจจะนับพาจูไก่งาเทียนยาวารีเปรูตัวมาเลยจะมาสลิงยิ่งไล่จินลูบาชีทีเลียสลิงยิ่งไปยาวมาละชาวบ้านนี่ตาพี่จะมาไล่เขียบยาสิชีมาลูโจมาอากาศดีตัววารีเลี้ยงลายบัวอากุญีตาวนี่เด็กเมงลีมา ยันอากูไม่มีอะไปเมเลอแต่เนเซจ่อเอเยคันชีบีกูลงกูเกลาบาตุพยาบาลิงตาบินช่วยงุยยันนาแล้วเวลาสามยากูเล่นยุ่งเอาเวเซนฮาวารีเอากูรู้มาอีแต่ซาบิเรเชมิวมาช่วยงุยแล้วเวียนนามยาเวเซนฮาเรเมงลีเดอูกูเล่บอดิงโฮยารามาลอยร่มมาลอยลาบาวแต่ตอนนี้ก็มีด้วยตัวว่าก็อธิมาเสียพี่นายมากะอามุอเกมาพี่นายมารีจโนเล่บอดิงโฮยาระ ไอ้แป้งมาจีลาบ่าวแต่แม่ขมยาลูกอายุเอเยเดียวเลยพี่เบี้ยช่วยงูแล้ววิ่งหนาลีอะไรวิ่งสาทาเบียโนแต่ชาลุงนี่อัดเทียนเลยเสียพี่มาสู่ลาบารีจีจ้าใส่มือวานเองจีน
but do mom means the abo. Lam, mamma, me, me, Selene, we know, mocha me, mammy. Tito Sule, Murim, light of bow. Tot them, mammy, sing me, gave me. Elo, down on my map, your honey, Maulu jolly, minion, tarope, lay what in la gay body. Pongo does oma, lay to a larica, mouse up, you name, mammy. Tavi may, gongima, lie on shinia down, attended me, a body. Tate, come here, Selene, yavila. Mamma, Dilupine, Selene, yaw me, like a boya. Come here, Rudra, borrow me, pibi, any name. General Libu, be mammy. Meluro, wow, she. Jamachitu, a good way, I way. Eh? Be male. Jamachituzoa, the child who buy you la. A good lay money, she merely. Pia? Digama, Maulu Joma, Yazo and Odoaga, Lego yet a libe, Lady Libarin. Do no banama, a shape a good Miena Muga tiny day, Mingliga, Miena Boma, Otari, Boago, Peta Libarin. Eh? Yalimo? Maulu Joma, Yazo and Odoadalu, don't know Mule Pietabari. Layaoma, Madame Maguem Yiniari, Yalimo Yem Yanama, Yakinu, Chomo Lapa Nibi Mele, Pubebu of Yinine Lurotin like me bari. And what are you, Lujo? Jamayo, the Rima Yabadiela. Jabari? Tabi me. Samama be, go machimanita penny. Me babi de Luda. Jugayabi me. Kulujo, tanima, mamie bau. Tai me, yalimo, eh. Genorunia, peluve, chikejabi me. Puza mason, quetabi be. Nabi, yalimuma. Kama bang liao jashini bizo. Matino bau. A pietila bari. Tegelu, yalimoa, so do gamezuna. Yalimo, boma. Belao be chitta pizzi. Lemma can win no bau. Maulu Joma, Madetta Rurani, Dizagago, are you be pure lighting your bari? Kulu joetabo, Jamati bari. Time, Jama, Lishi, and be my damn hoto bau. Lula do the opinion, mammy. Eh? Yali Muni, how Johnny Gwemi. A moazin lala. Maho bau, Kulu joet. Jama, the dolu to dama. Mupi ketara. Kunia don't be dobby. Eh? Maulu Joma, Dagolo, Jati Muni mia tanta labari, Elu Pilarani, Miali Muim Yanama, Dapi Pine, Yopia Simia Pilavari, Mianama, Tomo Laba Jimishirobe, Puyo New Mega, Bo a Pilavari, Golo Male, Boyo Pilavari, Jamal, Made de Lune, a dim bizarro, Say see it down, McKenna Noani, Me a chosy Tawi, the year are we. Elu, a dan o ojine pjopjabari. Elu pjonizin, a bonem yaga line be, noana gomali, beyamata pinivari. Ya, yalimu ye. Genorun yoga. E ye no a chicke jar, mammy me. A kuro boa chato gebabi. Geno, machalema nirobia. Elu, gatonga yinit down my bjosubari. Jama, kulu jo jaunia, la chowlena maho bahu. Jama, down the young, labio biaraba. A kuali, the room yotari. Mean diamond, don't emma. Menijelo, Selingi, don't down, yonarawa. Kulu jo, palma melobao. Jama, don't the young, na chabi geba. Ain't you your name, Maulu Jolly, Lemu Maula Gevari? Lend a shallow male, job and ama, the yebo yoni, yali mushini metinia jaw. Jetty, the pian yantaka, jomalo of pianivari. Tilune, Leo Maulaya, Selindi, Totana Yaubari, Maulu Jose de Ma, the Yema Mialimo, Lebo Mamia Sima Zilu Sutanga, Goyin Boaga, Aya Jacete, Break Domiago, Tutuli Yusuni Mari, Selindi, Totanwago Yaulabi, Nago Legi Lateca, Mialimo Gumatu Yarabau, Diga Leo, Catatua, Maula Gabi, Totanwani, Adowe Niayama, Nago Legi Lateca, Totawama, a togli pika, Jenny at the Kugu, Mate Mugui Lemiawari. Nimo Jobiari, Pipia Miago, Kimi Yiga, Sewins us on in our Tomari. Dusty the years away, Bra Loga Daria. Piazza, diazari, they be Jogari. Adan Jani, away to be Jari. Nile, the year boy yoni, Tunzo Jai. Piazza, diazari, Yamia, you be boha. Elo Bioso in the Pango, Kalaya, Yango Midwin Muyala Gebari. Say Daduka, San Sawon Adrin Tamaga.
Kanaudu, Deyalo, Deye Chokayari at Yama, Utambi, Dongui Zaru Ema, Asuwas on Piapari, Nimus on Yarai Lulu, Deye Chokanjaya, Utampika, Chao Pimele, Migin Pietu, Dongui Sakaro Machao Yumau. Kutambi, Chokdu Dali, Chokdu Bumaro, a two chitado, a kuchibala, Poa Chadara, the Chao Matavi, Chokdu Siwe Lania Chibala. Me alegua, tu hoche ma ho, mamma. Tilo le so lamtavani. Oh, pasa ma ho ya male. Tu moda, tu in du piana ni ma bo. Jo dali a kulu piezo ne dia. Dojo mulu, lo wajilu diara. Elo, ngu da magine a pietin biovari. Me alegua, a kuta man audi, pipon tani. Eidong, wait a town lugino. Me le do the bodu ya mula. Pari bifi. Chotu lo vadilu, the yari chotalu, a tapian shion no lo mami. Matova manguiza eh? Oh, pari mi lo mami. A yoka don't go down any mola. Nima, the suit down mimi. Doa, the suit down mimi. Janesuro, chot down mapimi. Mapina ma manguiza eh? Pato mapina yamale. Down get it soon as suit down up, he gave him arrow. Di janet the suit dama. Pato mapia mali. A yoku be mother be the ma. Utami gali, jaw your tail and yata. A yoku told me be bow. Now so, don't we zaka. A yoku told me be a boma. A piece no melu a jack I no ma. My beating be jinnit to be laya bari. DJ ma, mau ye than that jame ya bari. Don't we zaha, yo do gligo yareka. Tritu to do sins omni dobe. Suit down my bari. Joke dali. A tap yanshi ya balu yi. Elo suit down like Biani, a bien bama, living chatalo, the war, me damia potra labi, a mounima piloani, tea damia guba jani avari, Tongwezama, dear danda, Jojo lelene, luchalaya, let him a yoglima, a good pioja tovari, a dandareka, janiari, a damia pianini da tovari, Elo a damia, de doareka, Udamiga, jammy bogu, jatari, a yogligo, Lysanti, the yamatri rovau. Don't we zagaro, pinare primama, a pinbago lamio gini vari? A pinbamaro? A maui miama lebi, deta, tutu chacharo madria bau. Don't we zama, a take a daughter of ye gini bi, palma madria roma, ingant dringo, pianwin lavari. Udamiga miamaro, a yogligo, pian madria ragata, sudami, pelupilla, ome, madi de ragata jana, yenema alongi suga, so ye bubenia shivari. Tuha, a yabo yaudane, a mebionai dewe, debian de tatane shinivari. Nana banyadoma, megan a pure daughter lucibari. Tigaima, two charit mingwin de chugo dreamiavari. Tongwezana, a yogligo let him up, gaimyak suit down nipomia, tu suit down miane, a maunema, ye loani, mimi the damyago dreamiari. Ti, the damyago, a de tatiega, luma hobe, dasi de emia pinida duyavari. Truma, totan shiabago, ye to a jajim yabari. Totangu yadeka, meja de migam yotari, ye won the good anima, winding nebari. Totan rima, don't we say, suit down them yaga, pianuli at shibari. Magansu amya, why won't ye name ye boma, the charm of hobau? Tonsa yem ye bom yabari. Don't we say, suit down them yaga, diniago yalabi, betin tatam yane, line tania, tonsa ye boma, the pipi ne boadra lavari. Udampima, a melulune, dim yingwingo mi duniavari. A dangaro mi bonga, mauta laga, a dreamer let back to a labina. Ye damiago. Nabigo, yet chalai bari. Ye jimam shirane, a dreamer along on a tatangavari. Lagama sensate badabi. Yopia simia pinide, tunzoe along piabari. Tada mi pipi mele. Yena da gulon jimwani bi. Chile a simia, pjotwani, tunzoe, boma than a good miela yareka. Udamima, yazwa tonglo tavari. Tunzo da guloma, bobwani bi pietata. A bona miale, twani mari. Aina, yibo a dreamer. Along pingu, twala varori. Dijema, udamima. Saudi yamia na on, jolani bi pietata. Da gulon, does a set toni mari. Tunzoga, tushia gulandi bi. Lava. Lava. Elo, a muayane, lay a lank on ibari. Tigama, Udambima, diniama, yemeni wunorane, aimbago, jambi kevari. Ada winide, a lank on ale, do no ma lai lavari.
ဒီနေရာမှာအိမ်ရာမှာလန်နူလာပါတော့တယ်။အလဲတကြားထားကြည့်လိုက်တော့အခြေအနေကငြိမ်သက်လျက်ရှိပါတယ်။အပြင်ဘက်မှာအမောင်ရင်မြဖုံးလျက်ရှိပြီးအိမ်ထဲမှာတော့ရေနံစီမြေအိမ်တလုံးထွန်းထားပါတယ်။ဒါပေမဲ့ရေနံစီကုန်းကနေပြီးမှမီးစာကမိတုံမိတုံဖြစ်နေပါတယ်။တုံငွေစာကတော့သူ့နေပြီးမှပြင်ပောက်ကိုဖွင့်တာကကတင်ပေါ်မှာအိပ်ပျော်လျက်ရှိပါတယ်။ စူတောင်းပြီးရဲ့အချိန်မှစပြီးတာပြည့်သူအသက်ပြန်ရှင်လာမှကိုညာဝိုင်းတစ်ချိန်လုံးထိုင်ဆောင်နေရရှိပြီးအခုမှမုံမုံပပန်းနဲ့အိပ်ပျော်သွားဟန်ရှိပါတယ်။သူတို့လင်မြအိတ်တဲ့အခန်းမှာအပေါ်တက်မှာရှိပြီးအောက်ထပ်မှာတော့လူမရှိပဲတကားများပိတ်ထားပါတယ်။တွုံးစော်ရှိစဉ်ကနေရဲ့အခန်းမှာလည်းအခုတော့တကားပိတ်ထားပါတယ်။ဦးတန်းမီမအိမ်မက်မက်နေရာမှနူးလာပြီးနောက်အိမ်မက်လူလူမြင်ကွေးများကြောင့်စိတ်ထဲမှာများ
တေးသွားပြီးရဲ့လူတယောက်ကတော့ဘလို့မှအသက်ပြန်ရှင်တော့မဟုတ်တော့ပါဘူးအဲလိုတွေးနေမိပါရင်အိပ်ပျော်ရမှာနိုးစားမှာသူတကူလုံးမှလည်းချွေးစေးများနဲ့ရွှဲနေနေပါရင်သူဟာအိပ်ရာပေါ်မှာလင်းနေရင်မှနာဆုံနေပါရင်ဒီခိုင်အဝေးစီမှာခွေးဦးတန်များအရင်ကြားရပါရင်ခွေးဦးတန်များမှာတုတ်တန်ရှိရာဘက်စီမှာကြားနေရခြင်းဖြစ်ပါရင်ခဏကြတော့ခွေးဦးတန်များကတဖြည်းဖြည်းနဲ့နေလာပါရင်ဦးတန်းမီမှာခွေးဥတန်များသောအသေးနှလုံးကိုလက်အေးကြီးနဲ့ဖြည့်ညစ်လိုက်သလိုအသက်ရှူမောအောင်ဖြည့်သွားပါ၏။နောက်ဆုံးနေရင်မှဆန်ဆက်ဝုံအတွင်မှစူးစူးဝါးဝါခွေးဟောင်တန်များပေါ်ထွက်လာပါ၏။ဆန်ဆက်ပိတ်ထားတဲ့အချိန်ပြတ်တာနဲ့ဆန်ဆက်တဝုံလုံးမဲမုံလျက်ရှိနေပြီးလူတော်လူလာလည်းမရှိပါဘူး။ခွေးဟောင်တန်များစူညံစွာပေါ်ထွက်လာတာနဲ့ဦးတန်းမီကအေးရမထားကဒုံငွေစာဂတိနေပြီးမှပရင်ပေါက်တကောက်ကိုပိတ်လိုက်ပါ၏။ဘာဖြစ်လို့ပြိတာလဲတောင်ငွေစာကမိပါရင်မင်းတိတ်အင်းနေမှာဆိုလူပါအပြင်မှာခွေးဟောင်းတန်ကြီးစူလာကြည်လားလူသားလူလာတွေ့လို့ဟောင်းတာဖြစ်မှာပေါ့ကျုပ်တို့စူတောင်းနေတိုင်းထွန်းစုံများအသက်ရှင်ပြီးပြန်လာလေရောလားဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးကွာဒီလောက်လေဆွဲလမ်းမှုမထားပါနဲ့အိပ်ပျော်အောင်သာအိပ်ပါအဲလိုနှစ်သိမ့်မှုပေးလိုက်ရာတောင်ငွေစာထံမှတပ်ပြင်းချတန်တစ်ချက်ထွက်ပေါ်လာပါရင်ဒီခိုင်မှာအောက်ဖက်မှာတကားခောက်တန်ပေါ်ထွက်လာပါသည်ဟင်ဟောဘာတန်လေတောင်ငွေစာကခေါင်းတောင်ထားရင်မိပါသည်ကြက်တိုးတဲ့အတန်ဖြစ်မှာပါအဲလိုသာပြောလိုက်ရပြီမင်းလေဦးတန်းမီစိတ်ထဲမှာကြောက်ရွံ့နေစေရှိပါသည်တောင်ငွေစာမှာမကြည်မနှနဲ့ခရင်ပေါ်မှာထိုင်ရင်းနဲ့နာဆုံးပါသည်အပြင်ဘက်မှာကြားနေရတဲ့ခွေးဦးတန်ခွေးဟောင်းတန်များမှာအဆက်မပြတ်ပေါ်ထွက်နေပါသည်ဟောတကားခောက်တယ်မဟုတ်ဘူးလားမဟုတ်ပါဘူးကွာဒီချိန်ညမှာဘယ်ဧည့်တယ်မလဲလာတော့မှမထင်ပါဘူးအိုးဘာကြောင့်မလာရမှာလဲညောင်ပိုင်းကကျုပ်တို့စုထောင်းတာရှိရင်မို့လားကျုပ်သားထွန်းတော့အသက်ပြန်ရှင်ပြီးအိမ်ပြန်လာတာဖြစ်မှာပေါ့တကားသွားပွင့်ပေးလိုက်လေအာငါမသွားမှမအောင်တော်ဟာလေဖေအီတယောက်လုံနေပြီတာသမီးအပေါ်မှာကျင်နာတရားဟုမရှိဘူးကိုယ်မွေးထားတဲ့သားကိုကိုယ်ကပြန်ကြောက်နေရလေဖေတော်မသွားဝင်ပြီကျုပ်သွားမယ်အဲ့လိုပြောကဂတင်ပေါ်မှစင်နာနဲ့ဦးတန်းဘီကလက်ဆွဲထားရပါသည်မသွားပါနဲ့ကွာမတော်ပါဘူးအိုးဘာကြောင့်မသွားပါမလဲကိုမွေးထားရင်သာတရားအောင်ပြန်ရှင်လာရင်ဟာတကောက်ပြမရမှာပေါ့အဲ့လိုပြောဆိုကဦးတန်းဘီလက်မှယုံပြပြီးအခန်းထဲမှအပြင်ကိုထွက်လိုက်ပါသည်ဒီချိန်မှာအခန်းအလေမှာထွန်းထားတဲ့ရေနံစီမိအိမ်မှာလည်းရေနံစီကုန်းတော်တာနဲ့မိငိမ့်နေပြီဖြစ်တာကြောင့်တခက်လို့မဲမောင်နေရလေကားထိတ်ကိုပင်မမြင်ရတော့ပါဘူးအေးရဲ့ကြာကမှဒီမိအိမ်ကလည်းဒေါငွေစာကမကြည်မနဲ့နဲ့ရေရောကလေကားထိတ်ရောက်အောင်ဆန်းသွားပါရင်ဦးတန်းမီကတော့အခန်းထဲမှာကြံခဲ့ပြီးခြေုံချတုံနဲ့ဘာလို့ရမှန်းမသိအောင်ဖြစ်နေပါရင်ဒေါငွေစာဟာအမောင်နေမှာလေကားထိတ်များကိုဆန်းကအောက်ကိုဆင်းသွားပါရင်အောက်ကိုရောက်တဲ့အခါနောက်ထပ်တကားခောက်တန်ကိုကြားရပါတယ်။လာပြီသားရေအမေလာပြီ။အဲလိုလမ်းအော်ပြောလိုက်ပါသေးရဲ့။အပေါ်မှာရှိနေစဉ်ကဘလို့မှမထူးခြားပြီမလဲ။အောက်ထပ်ရောက်တဲ့အခါအပုံးနဲ့များကလိုင်နေပါတယ်။ဒါပေမဲ့ဒေါငွေစာမှာစောကက်နေတာကြောင့်မကြောက်မရွံ့ပဲအောက်ကိုဆင်းသွားပါတယ်။လေကားအောက်ကိုရောက်တဲ့အခါတကားမရှိရာကိုတဖြည်းဖြည်းဆန်းသွားပါတယ်။တကားချက်အနီးကိုရောက်တဲ့အခါအပုံးနဲ့များကပုံမှုများလာပါတယ်။တကားနာရောက်ပြီးအောက်ချက်ကိုဖြုတ်လိုက်ပြီးအပေါ်ချက်ကိုဖြုတ်ပြီးမလဲမမီပါဘူး။ဒီခိုင်မှာဦးတန်းပြီကအနီးရောက်လာပါတယ်။
မငွေစားမလုပ်ပါနဲ့တကားမဖွင့်ပါနဲ့အိမ်နေပြန်လာပါကွာ။အိုးမလာနိုင်ပါဘူး။အပေါ်ချက်ကူသာဖွင့်ဝေးစားမှာ။ဦးတန်းပြီကအမျိုးမျိုးတောင်းမတ်မိမယ်လေဒုံငွေစားကစို့တိုးပြီးတကားချက်ကိုကြည်ပြားထောက်ပြီးဖွင့်နေရနောက်ဆုံးမတက်တာတော့ပဲတကားအပေါ်ချက်ကိုဦးတန်းပြီကဖွင့်ပြီးလိုက်ပါရင်။ကြောက်ကနေမြည်တမ်းနဲ့အတူတကားရွက်နှစ်ချက်ကကြည်ကနေပွင့်သွားပါရင်။တကားနှစ်ချက်ပွင့်သွားတာနဲ့အပုံးနဲ့များကအိမ်နဲ့လုံးဝင်လာပါတော့တယ်။အမေအတန်အော်ကြီးကိုအရင်ကြားလိုက်ရပြီးနောက်အမောင်နှင်းမှတရံတစ်ခုထွက်လာပါသည်။ရုပ်ပြက်စင်ပြက်ဖြစ်နေတဲ့ထွန်းစိုရဲ့အလောင်းပြပါရည်။အမေကျွန်တော်ပြန်လာပြီလေ။အမလေးဘလို့ဟာကြီးလဲတော့။အော်ဟေကဒေါငွေစားတယောက်ပုံလျက်သားလဲကြားသွားပါရည်။အိတ်ကနောက်ဖက်နာမယနေ့တည်းဦးတန်းပင်မှာလည်းဇနီးဖြစ်သူကိုအကူအညီမပေးနိုင်တော့ပဲဘေးလူရကိုထွက်ပြေးပါရင်ကေကြပါဦးမျိုးကေကြပါဦးရာယူတက်ရှောက်အော်ဟစ်ကပြေးရသောဆန်ဆက်ဝုန်နေမှာအလုတ်သမားများအရင်ထွက်လာပါရင်ခဏကြာတော့ရွာထဲမှာလူများပါရောက်လာပါရင်ဘာဖြစ်တာလဲဘာဖြစ်တာလဲဦးတန်းဖွေနဲ့တွေ့ပြီးမိကြီးရဲ့အခါအကျိုးအကြောင်းသိရပါရင်မငွေစားသူ့တော့တက်ပြန်ရှင်ပါစီလို့စူတောင်းလိုက်မိဟာထိုးစော်သိန်းကြပြန်ထလာလို့ဗျဒီကားကြရခါတခြားလူများကတော့မယုံကြည်ပါဘူးဦးတိုင်းမီတယောက်ကြောက်ကြောက်လန့်လန့်နဲ့သူယူသေးတယ်ပြောနေရလို့ထင်ပါတယ်လူထဲမှာပါလာတဲ့ညီမမဒီကားကြရခါမျက်လုံးပြူသွားပါတယ်ဦးလေအတော်ပဲမှကြမ်းခဲ့လေအေးအိမ်ပေါ့မှာမဒါပြည့်အမြင်သွားကြတော့အဲ့လိုပြောဆိုကနေမောင်ကပြင်ရှေးမောက်ဦးဆောင်ကဆန်ဆက်ဝန်အတွင်ကိုပြန်သွားပါရင်လူအုပ်ကလည်းများလက်ထဲမှာလည်းလက်နေမိနဲ့မှတ်အိမ်များပါလာတာကြောင့်အလင်းရောင်ကောင်းစွာရကမကြောက်ရုံပါဘူးအဲ့တိုင်အောင်တချို့မှာနောက်ဘက်အတော်ဝေးနေရာမှလိုက်လာပါရင်ဦးတန်းပြေအိမ်ဒီကိုရောက်တဲ့အခါအပုံးနဲ့များရှိနေသေးပေမဲ့လည်းတခြားထွေထွေထူးထူးတော့ဘာမှမတွေ့ရပါဘူးမိအောင်နဲ့ကြည့်လိုက်တော့တကားပေါ်မှာခွေခွေကလေးလဲနေတဲ့ဒုံငွေစားကိုတွေ့ပါတယ်တော်ငွေစားမှာအသက်မရှိတော့ပါဘူးဒီအပြည့်ပြည့်များဖြစ်ပြက်ခဲ့ပြီးနောက်မှာသွေးပြက်သွားသူမှာဦးတန်းပြီဖြစ်ပါတယ်တော်ငွေစားတည်ဆုံးသွားပြီးနောက်ဆန်ဆက်ဝုန်နေမှာရှိတဲ့အိမ်ကိုမပြောင်းဝန်းတော့ပဲပထမမှာဆန်ဆက်ဝုန်နေမှာအလုတ်သမားနေအိမ်များမှာလှည့်လည်နေထိုင်ပါတယ်ဒါပေမဲ့လည်းမေချာခနာတရေ၆ခန်းနေရနဲ့မနေဝန်းတော့တဲ့ရွာထဲမှာခေါ်ထားရပါတယ်ရွာထဲမှာနေပြန်တော့လဲသူနေတဲ့အိမ်မှာတရေ၆ခန်းကပြန်ပါတယ်ထောက်တဲ့တရေမှလည်းတခြားမဟုတ်ပါဘူးတည်ဆုံးသွားပြီဖြစ်တဲ့ထုံးစော်ဖြစ်ပါရင်ဟိုမှာထုံးစော်လာနေပြီထုံးစော်လာနေပြီရုပ်ပြက်စင်းမြက်ကြီးနဲ့ကြောက်စရာကောင်းတဲ့မျက်နှာကြီးနဲ့လာနေပြီဗျကဲကြောက်ပါအောင်လှုပ်ကြောက်ပါအောင်အဲလိုထအော်နေပါတယ်ဒါပြင်သူနေတဲ့အိမ်များမှလည်းအကောင်အထည်မမြင်ရပေမဲ့လည်းခြောက်လန့်မှုခံရပါတယ်ထရံများကိုပုတ်ခြင်းအပြင်ထွက်သူများကိုခြောက်လန့်ခြင်းအပုံနဲ့ပြေးခြင်းများကြောင့်ကောင်းစွာမနေရပါဘူးဒါကြောင့်စက်ပိုင်းကိုစလဲပင်ပြစ်ပေးမယ်လေဦးတန်းပေကိုဘသူကားမှလက်မခံထားလို့တော့ပါဘူးနောက်ဆုံးတော့နေမောင်ကခေါ်ထားရပါတယ်နေမောင်ကလည်းသူ့တယောက်ထင်းနဲ့ဖြစ်မှာမဟုတ်မဲ့အိမ်မိတာနဲ့ဥပန်ကောင်ကပါအိမ်မှာခေါ်ထားပါတယ်အပါသူပြောတဲ့အတိုင်းတကယ်ဖြစ်နိုင်မှာမလားဖြစ်နိုင်ပါတယ်အယုတ်ကလည်းတိတ်တိတ်ရှိနေရဲ့အယုတ်ဖြစ်ပြန်လူကလည်းစိတ်အာတီတာပြင်းပြစွာနေစူတောင်းရင်ဖြစ်နိုင်စရာရှိပါတယ်ကျွန်တော်တို့ကအိမ်အစ်စ်ရပါစီလို့စူတောင်းနေတာအိမ်ဟောင်းပြူကျသွားပြီအိမ်အစ်စ်တလုံးရတယ်ဦးတန်းပြီတို့အကူညီလာတောင်းလို့ပြီးလိုက်တော့သူ့သားထွန်းစော်သေးပြီလူချင်းနဲ့ငွေတထောင်ရကြတယ်တစ်ခုပေးမှတစ်ခုရတယ်သဘောပါပဲအိမ်တော်မှာတည်ပြီးရဲ့သူ့တောင်းအသက်ပြန်ရှင်ပါစီလို့စူတောင်းလိုက်တယ်ပြောတယ်ထွန်းစော်ကတော့အသက်ပြန်ရှင်လာရဲဆိုတော့မသိရပါဘူးလောလောဆယ်တော့ဒေါငွေစာတယောက်အသေးဆုံးနဲ့တည်ရပြီသူညီရဲ့တုတ်ပြန်မှုဆိုတာနေရာတကမှာရှိနေရပြီ။သူကအသက်တစ်ချောင်းလူချင်းမှာတော့အသက်တစ်ချောင်းပြန်ပြီးရတာတော့တဘာဝကြပါရဲ့။ဒါဖြစ်ထွန်းစွာတကယ်ပဲအသက်ပြန်ရှင်လာပြီလားဗျ။နေမောင်ကစိုးရင်တကြီးမိလိုက်တဲ့အခါဥပန်ကောင်းကဘာမှပြန်မပြောပဲကိုညာစားပါရင်။လူတယောက်မှာရုပ်နံနံပါရှိရင်ရုပ်ဆိုတာမြင်တွေ့နေရတဲ့ပုံတံကိုခေါ်ရင်နံဆိုတာဝိညာဉ်ကိုခေါ်ရင်ရုပ်ခန္ဓာနဲ့ဝိညာဉ်ငွေကျိုးဆိုရင်ဝိညာဉ်ကျိုးနဲ့ဆက်သွယ်ထားတယ်။အိပ်ပျော်နေတဲ့အချိန်မှာဝိညာဉ်ကကိုယ်ခန္ဓာအပြင်ဘက်ထွက်ပြီးစက်ကြောဝရာနေရာအနက်ရှောက်သွားနေပြီးမြင်ဝိညာဉ်ကျိုးကရှိနေတယ်ရောအချိန်တိုင်းဝိညာဉ်ကခန္ဓာကိုယ်ရဲ့ကိုပြောင်းဝင်ရတယ်။ဟုတ်ကဲ့လူတရားဟာ
အကြောင်းတစ်ခုခုကြောင့်တည်သွားခဲ့ရင်တော့ဝင်းညီကတခြားမသွားပဲခနာကိုပေါ်မှာပဲတည်ယူဝဲဝဲလှုပ်နေသေးရင်ဝင်းညီကျိုးကပြတ်သွားပြီဆိုတော့အထဲကိုတော့ပြန်ဝင်လို့မရတော့ဘူးပေါ့တချို့ဒေဗီထင်ပြီးမှအသက်ပြန်ရှင်လာတာတွေရောဘလို့မျိုးလဲပါအဲ့ဒါကတော့အမျိုးမျိုးရှိရင်တချို့ကဝင်းညီကျိုးမပြတ်သေးပဲရဲ့အကြကြီးမင်းမျောနေအောင်တည်ပြီးလို့ထင်တာလည်းဖြစ်နိုင်တယ်တချို့ကြတော့လေဝိညာဉ်ကခန္ဓာကိုယ်အနည်းအပါးမှရှိနေတော့တကူတိတ်တိတ်ရှိတဲ့သူတဦးကပြန်သွင်းပြီလို့အသက်ပြန်ရှင်လာမျိုးလည်းရှိရင်ဝိညာဉ်ကျိုးပြတ်သွားပြီမင်းဝိညာဉ်ကခန္ဓာဟောင်းအနားမှာ၃ရက်ကြောင်ရှိနေသေးတယ်၃ရက်ကျော်တော့မှတခြားနေအောင်ထွက်ခွာသွားတာမျိုးရှိရင်အံ့ဩစရာပါပဲတချို့ဝိညာဉ်ဆိုရင်နေပေါင်းများစွာခိုးအောင်ခဲ့တဲ့ခန္ဓာဟောင်းကိုတန်ရောစီမကုန်လို့ခုနှစ်ရက်ပြည့်တဲ့အထိအနားမှာတရေဝဲဝဲလုံနေရမျိုးရှိရင်အာသူပါချင်တော့လူအုပ်ရင်နောက်ကလိုက်လာပြီမြေမြုပ်တကြူလိုက်တော့မှနောက်ထပ်ဝင်းကိုစရာနေရာရှာဖို့အဝေးကိုထွက်ခွာသွားလိမ့်ရှိရင်တနာစရာပဲဝိညာခန္ဓာဟောင်းတစ်ခုဟာထွက်သွားရပြီနောက်ထပ်ဝင်းစရာခန္ဓာသစ်တစ်ခုမရမခြင်းပြုတ်ခဲ့တဲ့ကုတူကံအကျိုးပေးတိုင်းဘဝအမျိုးမျိုးနဲ့နေရာလိမ့်ရှိရင်အများဆုံးကတော့ပရလောကသားဘဝနေပေါ့ဒါဖြင့်ထွန်းစုံစီပြန်ဝင်လာတာသူ့ရဲ့ဝိညာဉ်ပဲလားပါဒီလိုတော့အတက်ပြောလို့ပဲဖြစ်ပါမလဲတိတ်တိတ်ဆွမ်းအားကြောင့်အနည်းပဝင်းညီမရှိနေတကြဝင်းညီတကောင်ဝင်လာတာလည်းဖြစ်ချင်မြင်မှာပေါ့ဒါပေမဲ့ရုံဟောင်းကတော့သူ့ရဲ့ရုံဟောင်းပဲပေါ့ဒါဖြစ်ထွန်းစော့တရားကြပြီးတော့ရုပ်ပြက်စင်ပြက်ဖြစ်နေရောလားပေါ့ရုပ်ပြက်စင်ပြက်ကတော့စက်တဲ့ညက်ပါသွားကလေးကဖြစ်နေရပြီအခုတော့ဘယ်ပြောစရာရှိပါတော့မလဲဒါဖြစ်ကျုပ်စရာကြီးဖြစ်နေမှာပေါ့ကျွန်တော်တို့တော့ခုတည်းမမြင်ရသေးဘူးကျန်တဲ့လူတွေကတော့တော်ယုံနဲ့မြင်ရမှာမဟုတ်ဘူးတက်ဆိုင်တဲ့လူတွေပဲမြင်ရမှာပါအခုဆိုရင်ဦးသန်းပေတယောက်ပဲမြင်နေရမှာပေါ့ဒီတိုင်းဆိုရင်ဦးသန်းပေလည်းတက်ဆိုးရှိမယ်မတင်ဘူးဘလို့လို့ရင်ကောင်းမလဲပါအကောင်းဆုံးကတော့မင်းပေးလိုက်တဲ့ရုပ်ထုဘယ်မှာရှိရဲဆိုတာအရင်ရှာကြည့်ကြရင်ကောင်းပြီရုပ်ထုကိုပြန်တွေ့ခဲ့ရင်တော့တောင်းတဲ့ဆိုတာသုံးခုပြေသွားပြီဆိုတော့နောက်ထပ်ဆူတောင်းလို့မရတော့ဘူးပါနေမောင်ကစိုးရိမ်စွာဆိုတာပြောလိုက်ပါရင်ဒါအေးမကြည့်ပါဘူးရုပ်ထုကိုပြန်တွင်းပျောက်သွားရဲ့ဖိုးကြီးကိုတိုင်နေပြီပြန်ခေါ်ရမှာပေါ့သူရောက်လာတော့မှဒီကိစ္စကနိုင်ပါအဲ့လိုပြောရတဲ့နေရောက်သားတိုင်ပြီဦးသန်းပေကိုမိကြီးဟာဒုံငွေစာတေးဆုံးနေညာကအိမ်ပေါ်မှာကြံငဲ့ကြောင်ပြောပါတယ်အိမ်ညာရုပ်ထုကိုကင်ပြီးစူတောင်းကြရင်တကယ်လဲရောက်လာရောအကြောက်လုံးပြီသူတတိမိလေသွားကြတာတခါတည်းအသက်ပါသွားခဲ့ရပြီဒီအဖြစ်အပျက်တွေဟာချုပ်တွေ့ရဲ့လောဘကြောင့်ဖြစ်ရတာပါဗျာအဲ့လိုဝမ်းနဲ့တဲ့ကြီးနဲ့ပြောပြပါရင်ဒါဖြစ်အယုတ်ကအိမ်ပေါ်မှာကြံနေတယ်ပေါ့ဟုတ်ပါရင်တခြားလူတယောက်ယောက်မတွေ့ခဲ့ဘူးဆိုရင်တော့အိမ်ပေါ်မှာပဲရှိမယ်ထင်ပါတယ်တုံငွေစာအလောင်းကိုချက်ချင်းတကြိုလိုက်ကြပြီးအိမ်မှာလည်းဖဲဝိုင်းကဲဝိုင်းမလုတာကြောင့်တွေ့ကောင်းတွေ့နိုင်တယ်လို့တွေးမိပါရင်ဒါပြီးမယ်လေဒီအယုတ်ကြောင့်လူတွေတည်ကြအောင်ဆိုလူတွေမတည်ရဘူးကောင်းမေဒီတော့မင်းနဲ့ကနေညမောင်တို့မှတွားရှာကြရင်မကောင်းလားဥပန်ကောင်ကပြောရနေမောင်မှမငင်သာတော့ပါဘူးဒီလိုနဲ့နောက်တနေ့ညောင်ပိုင်းချိန်လောက်မှနေရောက်တာဦးသက်ပြည်နေအိမ်ကိုတိတ်တဆိတ်သွားပါရင်လက်နေတံမီတလက်စီနဲ့ဒါဇေဝပစ္စည်းများကိုယူသွားပါရင်ဥပန်ကောင်မှဆေးဆရာတောက်ဖြစ်တာနဲ့အမဘေယောကတစီတရေတပတ်စရဲမကောင်းစွာများ6လက်နှောက်ရခြင်းမှာအတန်အသင့်ကောက်ွယ်နိုင်ပါ रे ဆန်ဆက်ပိတ်ထားတာကြောင့်ဆန်ဆက်ဝန်တစ်ခုလုံးတိတ်ဆိတ်နေတည်းရှိပါ रे လာမညာပြေတာကြောင့်အမောင်ကြီးများကပဝင်းညင်တစ်ခုလုံးဖုံးအုပ်ထားပါ रे သူတို့နှစ်ယောက်မှာလူမြင်မှာဆိုတာကြောင့်ဝင်ပေါက်လန်းရှိရဲ့အလုတ်သမားတန်လျာများရှိရာဘက်မှာမဝင်ကြပေဖိုင်လာဦးရှိရာအနောက်ဘက်မှလဲဝင်ကြပါရင်ဒီနေရာတဝိုက်မှာလည်းမီးရောင်မရှိရနဲ့မဲမောင်နေပါရင်စက်ခန်းနဲ့ဤရဲ့နေရာကိုရောက်တဲ့အခါစက်ကောင်းထိုင်ကိုနှက်ပြီးမှမဲမဲတံတန်းတစ်ခုထွက်လာပါရင်နေမောင်ကလက်နေမီနဲ့ထိုးကြည့်ဖို့ပြန်လိုက်တာနဲ့ဥပန်ကောင်ကလေးတန်တူတူပြောပါရင်နေပါစီသူတို့နှစ်ယောက်ရနေတော့မဲမဲတံတန်းကလည်းရက်တန်နေပါရင်ခဏကြာတော့မှဆက်ကောင်းထိုင်ကုန်ပြီးမှထွက်လာကမီးယုံအတွင်ကိုကူးဝင်သွားပါတယ်။ဒီကောင်မှနေရောက်သားပေါ့ရင်းမကတ်ကဦးတန်းပြည်နေအိမ်ရှိရာကိုလာခဲ့ပါတယ်။ညဆောင်ကလားတင်နေ။မဟုတ်နိုင်ဘူး။ညဆောင်ကလားဆိုရင်ငါတို့လမ်းမြင်နေရမင်း။လမ်းမိမှာပေါ့။ဒီကစားတွေကနေမောင်စိတ်ထဲမှာ
စိတ်ကနေဖြစ်သွားမိပါတယ်။ဒါပေမဲ့လည်းဥပန်ကောင်းမှာပါနေရကြောင်းကြောင်းရုံထိတ်လန့်နေခြင်းတော့ဖြစ်မိပါဘူး။ဦးတန်းပြည့်ရဲ့အိမ်မှာဆန်နေမဏိမဝေးချောင်းဆန်နာမှာရှိပါတယ်။ခြေတန်းရှိနေတဲ့အိမ်ဖြစ်ပြီးပဝင်းနေတဲ့ဝိုင်းမှာတခြားအလို့သမားတန်လျာများမှာရှိပဲလက်မှုပေးများသာရှိပါတယ်။မိမထွန်းလာတာကြောင့်အိမ်တော်ဝိုင်းမှာလည်းမောင်မေနေပါတယ်။ သူတို့နေရာအိမ်ရှိရာကိုရှောက်လာကြတဲ့မင်းရုံအတွင်မိမေတရံတရားထွက်လာပြန်ပါတယ်။ဒါကြောင့်အမောင်အိမ်မှာကကအခြေအနေကြီးနေပါတယ်။အဝေးတစ်ခုကိုခေါင်းပေါ်မှာချုပ်ထားတဲ့မိမေတရံကစောင်းဝန်းအတွင်မှာဖြတ်ကအိမ်ဘက်ကိုရှောက်သွားပါတယ်။ဒီခိုင်မှာစောင်းဝန်းထဲမှာရှိကြတဲ့ခွေတချို့ကစူးစူးဝါးဝါးထူဟောင်းလိုက်ပါတယ်။အိမ်ဘဝရောက်တဲ့အခါတကားပွင့်ကအထက်ကိုဝင်သွားပါတယ်။တုံငွေစာနဲ့ထွန်းစ
mari. Akulu in the gago pumin dora gule, drilla yap ya mari. Padulepa. De ne petalilu, jaw ya pibamo. Ubanganga pianbio like pari. Mimi tane, a dream with orega, a chiniga pianini da tawari. Tajao neota, in bagu shawlawari. Nimanga, let him a kind hari, lending me ne, tago, catini so kind tawari. Takapo and Iao deca, meo ne to chilaya, in bout the kawama, toka me ketawari. Erino, to, since I'm nirobe, utambi tama ulari, tone puemi, takaku, tumpu in lipari. A nema, meo mishia ne monibari. A dream bat, a lady near lama, be made the dandy out tiny bari. A lady who may be, say poorly time one year she bari. Me, the year good lemia bari. Tongweza, a yolo jatore niama, and she, the kappa onima pietata, utam pitama, the year bari. Nimanga, jammy mogo, me on it to chila bari. Jammy boma, pomia tania got lobby, the chapa mamadria bau. Sing me jinetane, titani yamyaguba, lie lantinizima, a late ania lama, be my dear than to labari. Pasha niali. A yoga java. Nimanga, piambio like bari. Dilo jumwe yogo, palopuli. Panshimu piambi yamamu, la jaraba. A denon, ye that tobi ma, now tells car than trouble labari. A yoga, gashi ma chatari. Dilone, mio ne lentu gilai bari. A yoga de lunane, jode ye, mammy and I be mele. Tiny the guru gong on lemia bari. Song a hounded ego, the gulong tonga, uga morti pong o tabi. Sebole, the lego, time poa ni bari. Song ne, guetarata, yana guru mammy awau. Come yabadule. Don't wizali. They are on tim chati u. Mamma mi lola. Jele sono denia. Mia dan wibia. Meaula. Come when ya, ainia, kailo nilo, and mea we are mea libu. Dilozele, Joe Dule, mea down with Bami. Joe do puke the mea kudo gamu, a poo baga, a susuru, and mea a damn be with Bami. A mea, juro, mujava kono. Ubanga, a dangerine, a mea we be like bari. Days in ye, ain't a ma, ubanga, danga, ain't a tawari. Akulu, Emia Wibia, Jesu de Mari. Deviria, Joku, Patu, Mother Imia Chao. Joku, Emia Wibia, Dra, Biosia, she a pioke bami. The charo mobile. Tonzo ye winya, do devi and Awama. May you, Padogavi. Do puke a good again, diao. The chow, dogum, baby. May ha, chaching a good dodger away. Eh? Disguise all ni mamma. Yazo, I don't know, Tawari. Tavi? A cool young near Winya. Payale. The better gone, Jatavi. Do go in my winny abbey. Do I roar, do you near Yamamo? The gelo do ne drin or the dita java. Jole, do let you down, de ya abbey. A coolie, Ludiago, tapu, jansine. But do she yamne? Pay a dea mebby. A jolone, u than be bebo. Tis got all mimiro in my tanga de. Udan be a dram yas or say boob and on me bari. Tap ye blue lomely. Do nine lu call me. Don't the gurim are winning at the petia. Nippon dojan. The babo an in yar as well. Do you name yaro? Guy, Doru no sake bari. Jug dorome. Elu bioya ubanga. Don't wither. Amya a gulu bioya dora.
Jesus de mari. Tata ma doge, kamia e mia nao, chi biazila. Elu lambio lai pari. Ma chi je mani, cho mia na, ma tati zia, kano, pompia pamia pieni mami. Sha mari, cho tati tavi chi bami. Ti lao chi je maro, mula yo dino ma chi je mani, ma do bao, tenta lao ta chi za paro. Elu lambio ane ni manga, la dema kainare, lende mine lantu lai pari. ตรงนี้ใจมีหน้ากูมีรายอะไรค่ะเนี่ยสั่งลงทิ้งแล้วตัวบารินพอจังสุรมีหน้าพิมพ์ออกมามีลูกนะคะเป็นเจ้าป้องยามาบ้าไปปุ๊บเอจีพี่เนี่ยจ้าไอ้หน้าเนาะตู้เย่ป่วยมาหน้าเป็นอมายเทกูจะยืนยืนงาเปล่าเกยตัวบารินที่กามาอดีมูวินตัวจ้าบีมีเอาเนื้อทุ่ยชาจีเอ็งค่ะสู้ๆค่ะตรงนี้ใจทิ้งตัวเรียนยามาโชคดีกูเปลี่ยนเรียบารินโชคดีกูเปลี่ยนอะไรค่ะ เนี่ยเอาตาเปลี่ยนเกจาวารีตรงนี้จะเปลี่ยนตัวเองทันทีอุตส่าห์ไปเที่ยวอันนี้จะเอาตัวเมนไม่เล็กน่าชื่นใจบารีเอ็งก็เปลี่ยนเอาเด็กค่ะแต่ก่อนยังเอเชงก็ยังไม่ไปตัวเปลี่ยนเอาตัวเองใช่ไหมอุบาเชงเนี่ยจะจีมีรู้ก็ทันสองนี่เราก็ตัวยาวารีอ่ะพี่พาพี่รู้เลยมีรู้เปลี่ยนเราสองนี่อ่ะที่มารู้อ่ะตัวเจ้าเสียก่อนหน้าตัวใหญ่ไปรู้พี่ได้เลยมีรู้ทั่วตัวไปติดมาจาวัง เอเปียนเบก้าเชิดดันลูลูจ้าเลยลูทัดจีเลยดอกอามาอยู่ที่มาเย็นนี่ไม่อยู่ทุยหาไปนี่มาโน้ทัดตัวเลยใช่ไหมยาวบ้างเองเพียบไปเองเอ็มเอาอุบาเชนทัดจีมีรูเอเปียนนี่มาโคราเรอูตันปีเลนชิบารีอุบาเชนเนี่ยทัดจีมีรูมาพาตาเดียโยตีลิซาจัตุมีพิจารณีพิอาเซนชิมาพิอาชิงโอเจนไปยี่เดียร์รู้ประเทศเดียร์รู้มีอากูยูเปอุโซนิบารี อุตามิงาโรกลากับยาเตอุพยาบีแต่เจ้าป่าตาวินพิจารณาจังเนียมางูงูจีถังอาซีบอลิโกมินิกาไทม์วานีบารีตัวเราต้องยอมเถอะจังเกเรจีมาอุบาเชนุเนียกับพิอาเซนชีมาพิอาเชงุนีรันเนตุเดียวเถอะเอพิเอนทรัตไทม์วานีเอพิเอนเป็นมามีเอาไม่ใช่ยานิมาเมนีบารีอุตามิมาเอลูไทม์เนียมาแต่เนียเอ็มเอเทมาดุยเกียร์เนตัวส่วนเจ้าเมื่อพูดกันเนปงเดรนจิโกตรียาบารี ดีเจมาเมลเมกามาตุสีกุลานีเมเมตระนจิโกเอเยนเลมิอาบารีอุดามิงาดีมานุเปียนลาบีอธินเนอธิยาจาจีบีเมเนเยลุงาเตมกาวนาราจังเตกุยซามิมิอาบาอูเมลเมกันยาวลาเรงฮาอปูเนกาเอเยนยาบารีเอ๊ะดีกามาอุดามิมาเอเมเมเกเรทุนโซเยปงยิตระนกุเปียนตระดียาลาบารีจันดีไอนายเนชาวลาเรดีตระนจิมาตะพีบีเนตุทันเยเนียมา เอ็นนี่กูชาวลาบารีที่กามาเจ้ามาพูดกับนายทุนโซเย่พ่อแม่ท่านจิโก้มีอาบีเจ้าเล่นเดียร์นี่มาทายาลายไปเอ็นเนี่ยมาอุบาเชนุเย่พยายามชิงกุฏิไปยืดแต่เมื่อกามาแม่ปนียาจ้าพงวินีเนี่ยลองกงาเอ็นนี่กูดูมลาวมาอูอุตามิกุฏิตุสิกุลาเกบุตุเย่ลอยเย็นเย็นแล้วเนี่ยเลี้ยคนนี้ไป ทุกส่วนเป็นเพราะกูด้วยหลังจากนี้แล้วเนี่ยเป็นตลอดเดือนยันเย็นนี้ใช่ไหมตัวกูลาบ้าลุ่นแรงคนนี้เลยลูกเป็นอุตส่าห์มีสิทธิ์มาที่นี่มีบารีตัวเจ้าเล่ห์พยายามยิงกุญแจสาวดียามยาโรลาอังพีบีเอ็งเอากุศลมีบารีพยายามชวนกุญแจเรื่องอุปาชินูกาเอพีบ้ามาตัววุ่นเนี่ยเส้นบีตัวเลยชี้แจงจารานี่นี่ยามาทาราบีแต่ก็เป้าหมายแรงจีเอกา อุดามีกูมาดูยาโรเบ้แม่แล้วมาแกเอามาอีกที่มาเย็นนี้เด้แม่ไม่ได้แรงจีกูตาแม่เต็มกูเลยแล้วมีนานี้แต่ก้ากูเปลี่ยนไปหลายปารีตู่เปียวยาตัวบีเลโรมาติวอเมริกาทัวร์จีอ๋อแม่ไม่ได้แรงจีกูจุยานี้แต่ก้าเปลี่ยนไปท่าไรจ้าเบ้ตัวจีมีอาบ้าวิ่งเบียวปารีดีสก้าจ้าเรก้าจงวิซาเบียวไล่เดทันส่วนอุดามีเดียวดูข่ายาวดูมากูเจมี่อาจังสิบูตัวปารีลูเล่มเลยบ้า อารุณยาอุตัมบิวไล่ฉันเข้ามาตัวอยู่ตัวเดียวในชอบยินดีตัวดูข่ายาวดมีอุบะงงงาบ้าเปียวรานีเนี่ยเอาตาเอพิมพ์ไปกูจะจบเพียงทว่าเกวารีเอเชงอ่ะมันเนี่ยลาโรบ้าอู้แต่ก่อนยังเชงอู้ยาวพิมพ์อวิสิมาแต่ก่อนจะโดนแต่เมียกูใจยาวารีลาไม่ย้ายพิจารณาเอามาอีเมียพูนเรนี่เลยสูบีเมเลเจียงจะจูจังปวิญญูกูดัวเลมียาวารีเนี่ยเอาตาอยากเรื่องมีชาจีเอค่ะ อุดามีสานากูมาดูยาตัวทุจริตมูลนิธิบ้าอู้ตัวกูเลี้ยงมีชีวะอู้ตัวรู้กูเลี้ยงมีโน้คุยมีอากาศแล้วหามารีชาวเรื่องมาลุ่มยานุยเนี่ยเอพิงกูทั่วมามาหัวใจจ้าชาวเรื่องมาเลยตัวรู้เนี่ยเอาเทชีบารีที่รู้เลยเนี่ยอันเนี่ยไล่ชายมา
စိတ်ထားသူကဆန်ဆက်ခံအတွင်ကိုတကြောပြန်ရောက်လာပြန်ပါရင်ထုံးစံအတိုင်းစာဝန်ထဲမှာအမောက်တို့များကဖုန်လွှမ်းထားပါရင်သူတို့လမ်းကြီးလိုက်တော့မင်းကိုအပေါ်ဝါမှယက်နေတယ်မင်းမဲတဲ့ရန်ကိုအရင်လမ်းမြင်ရပါရင်အပဟိုမှာဒါအရင်မကြည့်ဘူးဦးတန်းပြေကိုတွေ့အောင်ရှာမယ်အတန်တော်မကြောက်ဘူးဖြစ်နေမင်းကိုဘယ်နာတော့ကြည့်မလားတော့ကြည့်ရမလားအဲ့လိုတိုင်မင်းကနေရာသားမင်းကိုအခံဘက်ကိုလာခဲ့ပါ
ทีนี้ยาวขานี้อ๋ออาบ้าว่ามาเย็นนี้เมย์เมย์แต่ละก็อัดเรื่องเปลี่ยนเวียนตัวไปเมย์ว่าป้ากูเวียนเด็กก็มาไปมาทาราจ้าอันนี้ไงฮานี่มาเองสั้นๆนะพี่กูยาวเด็กก็อัดเรื่องแบบสีมันยิ่งอยู่ตั้งแต่เด็กจ้าอย่างไรเอ้ยไอ้ตัวอย่างลุงยี่ตั้งจ้าอะไรปะอู้ตาพี่มาเปลี่ยนร้อนนี่สั้นๆเด็กยาวนี่ลำดีวันจีมาที่ยามาบ่ ไอ้ลูกเบี้ยก็ฮันนี่เองแต่ก็ป้ามาดึงเงินเก็บไปเองไอ้พี่มาก็เจ้ามีจ้าไอ้เลี้ยงเนี่ยเงี้ยชินีตียาป้าวิ่งหนีมาแต่ที่มีนายมาเองสั้นๆดึงยาวลาโรมาไอ้เลี้ยงเดี๋ยวจะสามมาไม่ใช่เหรอเป้เป้เอ้ามาจ้าตัวไปเองนี่มองก็เลือดเทมันเลือดไม่เนี่ยเนี่ยอันนั้นไล่ทัวร์จีไล่ไปเองสั้นๆไปทาราจ้าพ่อหมูพ่อหมูมีก็เนี่ยอันนั้นทูเทนี่ไปเอง อ่ะมูยังเนี่ยจะเดินมาจากมาคู่อ่อนนี่จ้าเลยลีนูเนี่ยลีนส่วนมามีอ่อนจ้าอะไรเดี๋ยวจะทำยังไงนี่มองก็เดินจ้าอย่างนี้มาแต่ไม่มีอ่อนเนี่ยทุจริตอ่ะดึงหัวเวลาวันนี้อ่ะดึงไปมาอู้จ้าดูยาเรียนมาเซ็นชัวร์จ้าเรียนพี่ป่าเองที่นี่มาเดี๋ยวสิมีอยู่หัวจ้าบีสักครั้งชีวะไปกูแต่ที่เนี่ยเวลาวันนี้แต่ที่เนี่ยยิ่งอยู่เดินจ้าอย่างเรียนมามีอยู่เอาไปมาชีวะสักครั้งดูมาพี่ป่าเองสักครั้งมาเอาไปมาตีแต่ทำไปไม
င်စကံမှာနောက်ဘက်မှာတည်တံ့ထားပြီးမင်းလဲတရီပတ်ချူကြီးများကမင်းဝောင်းမှာရှိပါရင်ဒီတရီပတ်ချူကြီးများကြောင့်မှာရပ်ပါသွားတာကြောင့်ထုံးစော်တည်ခဲ့ရခြင်းဖြစ်ပါရင်ဒီနေရာရောက်တော့အင်ဂျင်ငန်းအတွင်မှာစံနှုန်းတန်လို့လို့ကြားလိုက်ရပြီးပထမအုပ်စွာမီးလုံးများလင်းလာပါရင်ဟင်နေမောင်တို့မှာအံ့ဩဝင်ကောင်းတဲ့အခြေအနေကြောင့်များစွာထိန်လန့်သွားပါရင်မီးလင်းလာတော့မှမင်းဝန်ကြောင့်မှညက်ကမတက်ကြီးဖြစ်နေတဲ့ဦးတန်းပြီကိုတွေ့ပါရင်နေရောက်တာအနည်းကိုသွားကြည့်ရခါဦးတန်းပြီမှာဇလားလွတ်နှစ်ခုကြာမှမတက်အနေထားပြက်ကတည်ဆုံနေပါရင်သူမှမတိမီကကြောက်ရွံ့ထိတ်လန့်ဝဲတစ်ခုကိုတွေ့မြင်ရဟန်နဲ့မျက်လုံးပြုတ်ထွက်နေပြီးမျက်နှာမှာရုပ်ပြက်စင်းပြက်ဖြစ်နေပါရင်နေမောင်နဲ့ဦးပန်ကောင်းတို့ကဦးတန်းပြီကိုဇလားနှစ်ခုကြာမှဆွဲထုတ်ဖို့ကြိုးစားပါရင်ဒီခိုင်မှာနောက်ဘက်စကန်တွေမှာစက်တန်ကတပြိပြိနဲ့ကြေလောင်လာကဆန်ဆက်ကြိုးများကလေပတ်စာပြူလာပါရင်သူတို့နေရောက်ရောက်နေတဲ့နေရာမှာတရေပတ်ကြိုးနှစ်ခုကြာမှဖြစ်ပါရင်တရေပတ်ကြိုးများကအရှိန်နဲ့လေပတ်လာပြီးဖြစ်တာကြောင့်ဦးတန်းပြေလောင်မှဆွဲထုတ်လို့မရတော့ပဲအရှိန်နဲ့ညက်ပါသွားပါရင်ထပ်ထက်တရေပတ်ကြိုးများကအရှိန်နဲ့လေးနေပြီးဖြစ်တာကြောင့်အတွင်းကိုရောက်နေတဲ့နေမောင်တို့နေရာမှာအပြင်းထွက်လို့မရတော့ပါဘူးအဘစက်ပိတ်ထားတာစက္ကန့်လေးမှလူလဲမရှိဘူးနေဖာကြောင့်ဆက်နေနေရလေထွန်းစော်ရောက်နေလို့သာဖြစ်မှာပေါ့ဥပန်ကောင်းကအလွယ်တကူပြောလိုက်ပြီးမင်းလဲနေမောင်စီထဲမှာစိုးရင်စိန်ဝင်သွားပါတယ်အရှိန်နဲ့လည်နေတဲ့တရေပတ်ကျိုးမှာညက်နေတဲ့ဦးတန်းပြေအလောင်းမှာလဲအပေါ်ရောက်လိုက်အောက်ကိုရောက်လာလိုက်ဖြစ်နေပါတယ်အတန်ကြာတော့နှာခေါင်းထဲကိုအပုတ်နဲ့ဝင်လာပါတယ်လေကြည့်လိုက်တဲ့အခါဆက်ခန်းထဲမှာလူတယောက်ထွက်လာပါတယ်ထွန်းစော်ဖြစ်ပါတယ်ဒါပေမဲ့လည်းမူလားရုပ်တော့မရှိတော့ပါဘူးညနာကဖောင်းအင်းနေပြီးမျက်လုံးကအပြင်စူးထွက်နေပါတယ်။တစက်ကရွှေဆောင်နေကအထင်းမှသွားများကအပြင်ကိုခေါ်ထွက်နေပါတယ်။ခြေနဲ့လက်တို့မှဆက်ညက်ထားတာကြောင့်အယူများကအပိုင်းပိုင်းကျူနေရာရုပ်သေးရုပ်လိုဖြစ်နေပါတယ်။ဖောင်းဝင်နေတဲ့အလောင်းကနေမောင်တို့ရှိနေရာမင်းယုံခန်းဘက်ကိုရောက်လာပါတယ်။နေလာလေးလေးအပုံးနဲ့ကပုံများလေးလေးဖြစ်ပါတယ်။မလဲမကန်းရောက်လာတော့အတန်အော်ဂျီနဲ့လမ်းပြောပါတယ်။မင်းကြောင့်ငါတင်ရတာ။မင်းတို့လေငါသေးတယ်လို့တည်ရစီမင်းနေမောင်ကဘာမှပြန်ပြောနေတော့ပဲလက်ထဲမှာပါလာတဲ့ရုပ်တုကလေးကိုချစ်ချစ်ပေါင်းစုပ်ကိုင်ထားပြီးရာသမျှပရိတ်တော်များကိုယူဆိုပါတယ်တကယ်လို့သာဖုံးဝင်နေတဲ့အလောင်းကအတွင်းမဝင်လာပါကသူတို့နေရာအတွက်ပြေးလို့မရတော့ပါဘူးတဝီဝီလေပတ်နေတဲ့တည်ပတ်ကျိုးနှစ်ခုကြောင့်မှအပြင်းထွက်ဖို့ဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးဖုံးဝင်နေတဲ့အလောင်းကလည်းတည်ပတ်ကျိုးများကိုကြော်ပြီးအတွင်းမဝင်ဖို့ဟန်ပြင်းနေပါတယ်ဒီခိုင်မှာအလောင်းကောင်းကအတွင်းကိုဝင်မှုတရေပတ်ကျိုးပေါ်မှာခြေတစ်ပတ်လန်ကျော်လိုက်ပါရင်ပထမကပုံမှန်အတိုင်းရှိနေတဲ့အလောင်းမှာအပေါ်မှာခွာကျော်လိုက်တဲ့အခါခြေ
ချီတော့ကအရှိကြီးဖြစ်သွားပါရင်ချီတက်ဖက်လမ်းကြောပေါ်အဟံပြင်းနေခိုင်မှာနောက်ဖက်မှာအတန်တန်ပေါ်ထွက်လာပါရင်ဟဲ့ကိုညာကိုပြန်မာတော့လားဒီတန်းကြာလာနေရှေထွက်နေတဲ့ချီတော့ကပြန်တူဝင်သွားရာဆက်နဲ့မလို့တော့ပဲညက်ပါသွားပါရင်အလောင်းကောင်းစက်သေးညက်ပါသွားတာနေဆက်လေးထူရက်သွားပါရင်ဆက်ရတာနေမီလုံးများကပြန်မိတ်သွားပါရင် ဒါပေမဲ့အပုံးနဲ့များကတော့ခြေနေစင်းပါနေမောင်ကလက်နှိပ်ဓာမီနဲ့ထိုးကြည့်လိုက်တဲ့အခါကြမ်းမြင့်ပေါ်မှာအပိုင်းပိုင်းပြက်ကတစားစီဖြစ်နေတဲ့ထုံးစော်ရဲ့အလောင်းနဲ့ဆက်ညက်တာနဲ့ရုပ်ပြက်ဆင်းပြက်ဖြစ်နေတဲ့ဦးသားမီရဲ့အလောင်းတို့ကိုစိတ်မကောင်းစွာတွေးမြင်ရပါတယ်ဒီခိုင်မှာနောက်ပတ်မှာလူတယောက်ထွက်လာပါတယ်လွေဟောင်းတလုံးကိုလွေကတောင်ဝိတစ်ချောင်းနဲ့ခရီးသွားနေတ
bien yang luar apa kau? Di luar itu, terus yang luar bahasa itu, terus bien terdahne. Mita tu yang alam tiga caya bi. Aku lo alam bi dua bi. Eh lu jawab ni? Jangan lu leh saya mengaum awak. Terus itu apa lalu bi amli? Kudo kamu lalu, emnya ada yang wibi lagi apa kau? Kau bawa dia emnya ada lalu. Tini ni ni ayau jam apa? Ayeji ya ngam ye si masih ni yau dulu. Awe ni papi. เงาเบี้ยวพ่อหมดเดมีเป็นเลวานี่มีว่าชาปีไรบ้างกูเองเสียใจบ้าบ้าจีนอรุบ้ามีจีนอรุลาบีกูนี่เบียจีจูเดมารีอาบ้าอุกระโดบียาจีเอ็นอุบียก้าอุปังเอาเนี่ยนิมานุนิยก้าทายงากระโดไลปารีกระโดนี่จีนเป็นธรรมารอสูบีแต่ลุลูจานี่อาบีมอจีไลเดก้าอาบูกูมาดูยาบ้าอุตุรุอัดรอดทุดูทุดูเอ็งอมุมมาพิมีรอบ้าอุ เราจะนี่มันน่าสงสัยเฉยนี่มองเดียวเดี๋ยวสิแกมาแต่แผ่นพิมพ์นี่สิเขมีอีเซนลาวารีนี่มองอ่ะไปอุดเอาเจ้าดำยาโก้แทนชาปีวารีไอ้เจ้าอายุจะเฉิงชีบาดีเองสิแกมาทรายคาเขมีกับเบียววารีมันนี่อะไรจริงจ้าละอาพี่เจ้าไรจ้าหนิมองยี่นี่รู้ละตะคุกุเปียตายเนาะอ่ะแค่ไปอาตะคุกุเปียตายนี่อุตะแผ่นแค่ปูบีเมตุมาชีมาสูรุละ ที่เราเลยแต่ชาติแผ่นนี้ตัวบ่ฮะนี่อะไรเหรอนี่ตัวเด็กสวยนี่เปล่าหรอวะทายเมื่อคู่พี่เปียดอยู่อ่ะจะทุ่งซันนี่เนาะไอ้อพานี่ตัวอ่ะงาเมียน่าจะชิโยกาลีเปล่าตัวเก๋นี่รู้เลยไอ้ติดลงยาไหลใจทุ่งซันรู้มีตาดูต้องยังซันรู้อ่ะตีซูเนี่ยตีจ้ารู้สิมังกรเหรอไหมตาเราตัวเราบ้ามันแต่ไหนรู้อ่ะคู่ลูกพี่จ้าไหม ถ้าเจ้าเอ๋ยยกเลี้ยวนี่สิมาชีดีละเอ๋ยชีดีเอ๋ยทำไมดีกันนี่หรอเป็นเลวมาตัวพี่ยังไม่นิวกิลิสิกเอาปูบีบีอาเอ๋ยอยู่ตัวมาอาลีไล่เขมิลีเป้าเจ้ายามีอันนี้นี่เนี่ยเปลี่ยนไล่เขมิขณะลิซองนี่เนาะเอ๋ยลูกพี่อันนี้กิลิโกยาวเด็กค่ะเขมิเอ็ดว่าวายกูเป้บีเนี่ยเอาตาแต่แผ่นเนี่ยเปลี่ยนทรายลาวานี่ที่เจ้ามามูลิงกาซาเจ้าโม ยังก็มีอดีตมาเลี้ยงเด็กชูกับเช่นเจ้าสาวอยู่ในบ้านมีเด็กมารอมีว่าจะมาพามาเวลาเร่เต็มอจิ้งเงี้ยสั่งลีตาเพียงยาตลาเพียงมากูลาเร่กูดูเต็มอจิ้งยาชีเล่มาเจ้าจ้าทารีเป็นเล่กูเต็มอจิ้งยาโกนี่อันเนี่ยแหลมยินยาวารีมีเด็กมายี่จ้าเช่นเพียร์ตาจ้าชีส่งเอ็ดนั้นเอาไปกูส่งเงินลากเจ้าวารียังก็มีว่านานี่เองค่ะ เอาไว้เนี่ยไปทาร์เรย์เจ้าดูกลิ่งกูงับเจ้าพังหมดเต็มบีนอชีเรกูมีโอชาลายไปเองงับเจ้าเป็นพังลีมาชีสีเนี่ยดูจะยุยมีโอปาตัวไปเองนี่มานุมาที่พังลีจะพี่พี่เนี่ยวิกว่าเจ้ากูเอตัวรอมาแต่พังกูเอท้ากูเปลี่ยนแสนจะเกจ้าไปเองที่เจ้ามาเยี่ยเปลี่ยนจะตัวมาพี่ตาเนี่ยชีสีเชิงอะไรจะพี่พี่ยอดตัวไปเองแต่เจ้าแต่พังกูแกนับไปมากะกะจะพี่พี่แสนจะลาไปเองไอเจ้าเลยมันได้ไปเจ้าหนีไปพี่ตาเจ้า อันนี้เอางาเก่าตัวยานีมาเลยนี่มั้งอืมไปเลยดูจีเนสูดจังเลยไอ้ยุคลี่ยานวะนี่พาสูดจังเลยเอ็งติดตลกยาบาดีลูสูดจังเลยด่านี่อารู้เอ็งลีซีบีด้วยเอาไว้ได้ไหมโชว์จียานี่เอ็งติดตลกยาลาไหมไอ้ลูกยอยนี่มองงาอินีไลไปนี่จะชอบสูดเลยไปลีมาจังยิ่งละโอ้เช่นท่าบาดีสูเอซูมิวบ่ อาบ้าอุบังอ่ะเจ้าบุรีเอาสาเพียสีสัวกูรู้จีนายมีอาวุธเลยเชื่อว่าเด็กกูตัวแกนปลาละมาใช่หรือไม่ถ้าจังรู้จีนายเลยยากจะมาอย่างไร
mà lùi chìm mấy này lên, giá trị nhà là mấy. Ngã à, ấy dùm nhiều mà đau nhỉ mà ông. Nè à, bà lùi dùm nhiều đau nhỉ nụ nè. Hòa, tôi chả đâu mà hồ bảo ông. Cô chết đẹp tụi nè, bao nhà bà xí xuê dùm nhiều rồi, đau nhỉ nào bộ. Thì lùi dùm nhiều đau là, nếu mà ý dù ta hề tụi ớ, xin nè lùi là. Xí rà bộ. Thật tụi lê, ngã hồ bảo là. Nên bảo bí mà mù là. Bảo tìm bảo bí à mà bộ. Ấy đồ gồm như bè, ạ khu bè, bèo bè bè rò. Tạp hát nè mà, nè nè ngàn nèo đè gì à? Ngà bà thù bèo bè à mà lè. Đà chá lùi bèo bè dìa lù rà mà mò hò đà. Ngà tà bò chà nè à, đà chá lù mò mù. Nè hù bè lì. Nè mò nò, tạp hát mò mà tìa o tìa bà lạ hè sù bèo. Bà kìa gà gà xào bèo mì nè. Hè mì yì gà bè tài tài nè à mà, xì bè gùm nhà n Ngà, nếu hữu tớ bó chá lì, xì tí hà lì mẹ đá chì nì. Ê là, nếu tớ bó tí chì nì. Ở khu chá chì, ngà bà lù bà mẹ mò mà lì. Nè à, mẹ ngì lì tí hào chì kùi mẹ nà. Ở khu bèo, ở khu yà mẹ lù mẹ tí nì nù là. Tí lù rò mẹ tì mà hù. Nè, xin xa nà hù, bùi mẹ rà. Xin xa bì rò mẹ phì bì lì. Nè xa mà hù. Nè à, khu chá chì bà lù thà phì hà lì. Ngà xì tí mà, nếu mẹ đá chì nì hà rò. Ở đó chả nì bà bì. Thái mẹ, ở cháu nhau nì thao nì à lù. Bùi mẹ bèo phía thà bà. Ở cù rò, nè mì lè yô gà bèo thoái. Ngà rù lè, anh ở tế sau bì lù bùi mẹo rà bà. Khi mẹ yì gà ở xe bà gục nhận nà mù thà yì mà ở đá cháu ảo nhìn tạc nì bà rì. Yê xì ảo yô tòa bì mù tạp hà lì nhau mì lì xì kè nà nì là bà rì. Nì xì vè ông mà là kì mì. Ngà sao mì ảo mà là. Sao mà bì lù ngà bà tù nếp nhà mà lì. Mà tì bà hù, ngà bèo rà xì xù nì lù. Trà chà tà mẹ nè mẹ, bèo mà lá lù mẹ à mà. Khi mẹ yì gà nào bà gù mẹ sàu nè chà lèn rù bà rì. Tì mẹ sàu nè ạ tù, ạ bèo yì gì lì trà chà bà mẹ lạ yà rà chà, xì thè mà bèo tà lù lù phía tòa bà rì. Ngô, trà chà lù chào nè ạ tù tù bèo mà hù nhìn nè dù nọ, thà gè bò. Mà thà gè bà hù bèo, mà thà gè bà hù. Nếu trà tà lù ngà mẹ sàu mà thà bù, xì gù nì à mà. Ê lù bùi mùi lì lì bèo lạ yà, kè mì yì mẹ nà bò mà, chì nè mù ạ bèo yìng lì mẹ, xè tàn tòa bà rò rì. Ok bà xì, ạ kù bèo bèo bì kè tà kà rò, xà yì xì hà trì xè kà yì tà thà rì, nì mò bà huyên nò, tù tàm nhì xù rì xà lè mà, xò ngàn tàn nòi bè bèo bà rì. Ấ xò nì, nà xì ạ bì kè rì, bì tà tàu đèo chìn xì tàn mù lì, ạ tù bè chì xù tì xì bà rì xì.